ကျေးဇူးတော်ရှင်ဧကမဟာပန္ဒီတမောဂုတ်ဆရာတော်ဘုရားကြီးမောဂုတ်မြို့မင်္ဂလာကျေးတာဓမ္မယုံကြည်ဘော့တွင်ဟောကြားဆုံးမတော်မူအပ်သောကာလိကနှင့်အကာလိကဆုံးသက်တရားတော်ဉာဏ်နံပါတ်ကဘယ်လိုသိတော်မှာလဲဘုရားဉာဏ်နံပါတ်ကဘုရားဘုရားသုပ္ပါလို့သိတော်ဘယ်နဲ့ကြောင့်ဆရာဘုန်းကြီးကဤကဲ့သို့တိတ်သွင်းရသလိုလို့ဓမ္မတွေကအမေပု္ပ္ပာထုတ်လို့ရှိရင်ဖြင့်တရားမနာဘဲနေခဲ့တော့အပေလေးပါးတကားသိတဲ့သောတပန်ဖြစ်မဖြစ်နိုင်ဘူးတရားမထုတ်ခဲ့တော့အပေလေးပါးသိတဲ့အလောက်ကိုဘယ်နည်းနဲ့မှထမမြောက်ဘူးဒါဖြင့်ဘုရားခင်ကိုယ်တော်မြတ်ကြီးသည်ဃာရမတွေအတွက်တရားဟောဖို့ရ၄သင်္ချင်းနဲ့ကဘာသင်္ချင်းရတယ်။တရားထုတ်ဖို့ရတိုက်တွန်းရဖို့အလုပ်ကိုလည်းမညာလန်းဖို့ညာလန်းကိုရှားရတယ်လေ၄သင်္ချင်းနဲ့ကဘာသင်္ချာရ။ဒီကဲကိုယ်တော်ဃာရမတွေသည်ဤနှစ်ချက်ကိုဖြင့်မမေ့ကြပါနဲ့။တရားနာဟုတရားထုတ်မှုအမှန်ဘုမဘီဘယ်နှချက်ပါအဲ့ဒါအပေလေးပါးတကားပိတ်တဲ့အလုံးလို့ဟုတ်နတ်ဒိဋ္ဌိံလုတ်တွေကလို့မေးလို့ရှင်ဒိဋ္ဌိံလုတ်တွေကဒကာဓမ္မတို့ပြန်ကြတဲ့အလုံးလို့မှတ်ရမယ်မသေးချာဘူးပေါ့မှန်ပါဘောပါကြအာတရားလုတ်ကမသေးချာဘူးဆိုတော့ဒကာဓမ္မတို့ကြောက်ဝဲတဲ့အခါကြလို့ရှင်ဖြင့်မသေးချာတဲ့ကြောက်ကိုအလွန်ဝဲခဲ့ပါတယ်သေးကြတဲ့ကြောက်ကြတာလည်းကိုယ်စိတ်ကဆုံးမြတ်ချက်ချပြီးမှဝယ်ကြတယ်ဆိုတာလူတိုင်းလုပ်ပါဒီတိုင်းမနေကြဘူးအဲ့ဒါကြောင့်ဒီပြန်လုံးမလုပ်ရဘူးလို့မဟုတ်ပါဘူးသေကြတဲ့အလုပ်ကိုအေကံလုပ်ထားပါလို့တိုက်တွန်းလိုက်သဘောကျပါဒါလုပ်ထားရသေကြတဲ့အလုပ်ကိုသေကြတဲ့အလုပ်ကိုလုပ်ထားပါလို့ဆိုတော့တိုက်တွန်းလိုက်သေကြတဲ့အလုပ်ကိုဘုရားနောက်ချက်တတ်တုံးမေးလို့ရှိရင်ဒကာဓမ္မတို့မှာစာရေးတော်ရင်နေဆိုင်ဝေရေးပြည့်စုံမှုဆိုတဲ့ကိစ္စအဲ့ဒါသေးကြတာကိုသေကြတဲ့အလုပ်ကိုမလုပ်ဖြစ်အောင်ဓာတ်တဲ့အလုပ်လို့မှတ်ပါသဘောကျသေကြတဲ့အလုပ်ကိုဓာတ်တဲ့လူကစာရေးတော်ရင်နေဆိုင်ကြီးပွားရေးကိုသာလိုက်နေတဲ့ပုဂ္ဂိုလ်များသည်အာရုံသောဒကာဓမ္မတို့သေးကြတဲ့အလုပ်မလုပ်ဖဲနဲ့သူမသေးကြတဲ့အလုပ်ကိုလုပ်နေတယ်ဆိုလို့ရှိရင်လောဘအဲ့ဒါကြောင့်အရင်ချက်ဖြစ်တဲ့ဒကာဓမ္မတွေကိုသတိပြိပ်ပါတယ်ဒကာဓမ္မတို့မသေးကြတဲ့အလုပ်ကကာလိကအလုပ်ကျင်းမလားကျင်းပါဘူးသေးကြတဲ့အလုပ်ကအကာလိကအလုပ်ကျင်းမလားကျင်းပါဘူးမသေးကြတဲ့အလုပ်ကကာလိကအလုပ်သေးကြတဲ့အလုပ်ကအဲ့ဒါကိုဒကာဓမ္မတို့ကျောဝေရာကိုနမူနာထားပြီးကလာသေချာမသာလည်းဖိုးပြကြသို့တော်ပဲဒကာဓမ္မတို့သေချာတဲ့အလုပ်ကိုဖြင့်ဆရာဘုန်းကြီးအလွန်တိုက်တွန်းတယ်သေချာတဲ့အလုပ်လှုပ်ထားစမ်းပါလှုပ်ထားစမ်းပါဆိုတာကိုဖြင့်လေးလေးနက်နက်တိုက်တွန်းတယ်လို့ဘောင်းနေမောပြီးတော့မှတ်ရမှာနာမပါသဘောကျပြပြန်လှုပ်တွေကပဋိစ္စသမုပ္ပါဒ်ဆိုတဲ့ခန္ဓာဇက်ကိုမပြတ်ဘာကြ။ကြာပါ။ပရိစ္ဆာသမုပ္ပါဆိုတဲ့ခန္ဓာကိုမပြတ်ပါဘူး။ပရိစ္ဆာသမုပ္ပါမပြတ်တဲ့အလုပ်ဟူ၍ဘဝကိုဆံလာတော့ကစဉ်းစားရမှာ။အော်မဟုတ်သေးပါလားဆိုတာပေါ်လာ။မှန်ပါဘူး။ပေါ်လာဘူးလား။ပရိစ္ဆာသမုပ္ပါမပြတ်တဲ့အလုပ်ဟူ၍ဘာပါလဲ။မဟုတ်သေးဘူး။မသေးချာသေးဘူး။ပရိစ္ဆာသမုပ္ပါလို့ဆိုတော့သာပရိစ္ဆာသမုပ္ပါလားခန္ဓာဖြစ်စဉ်တန်းနေတာလား။ခန္ဓာဖြစ်စဉ်တန်းနေတာ။ခန္ဓာဖြစ်စဉ်တန်းနေတဲ့အလုပ်ဒကာဓမ္မတွေကအဲ့ဒီနောက်ခန္ဓာတန်းနေတဲ့အလုပ်ကိုမှမောင်နေမောင်မီတို့ကအရေးကြီးမဖြတ်တော့ပါဘူးဆိုလို့ရှိရင်ဖြင့်တဲ့ဒကာဓမ္မတို့နောက်ခန္ဓာရအောင်မှာပဲနောက်ခန္ဓာကျတော့ဘုန်းကြီးများကအာခင်ဗျားတို့နောက်ခန္ဓာဆိုတာကအပယ်လေးပါးခန္ဓာလည်းရနိုင်တယ်နတ်ပြည်ပြမပြည်ခန္ဓာရောအဲ့တော့ခန္ဓာရယံဘာသစ္စာလဲဒုက္ခပါပါဒါဖြင့်တရားဓမ္မတို့ပရိစ္ဆေသမုပ္ပါမပြတ်သေးဒ
ုက္ခသစ္စာနဲ့ကြုံရဦးမယ်။မှန်ပါဘူး။ပေါ်ကြ။ဒိဋ္ဌာသံဃောဘာမပြတ်သေး။မှန်ပါဘူး။အဲအခုပြုံးတော့မရမှာဆိုရင်လို့ဆရာဘုန်းကြီးကဲပြင်းနေတယ်ဆိုတာကိုဆုံးဖြတ်ချက်ချပါ။မှန်ပါဘူး။အခုပြုံးတော့မရတော့ကောင်းပါမလား။မှန်ပါဘူး။အဲဒါကြောင့်အမှန်ရေးကြည့်ပြီးဒီကလာနေတဲ့အချိန်မှာအရေးကြီးတဲ့အလုပ်ကိုပဲပေးပြီးဒီကလာနေတော့အရေးကြီးတဲ့နားနဲ့ထောင်ပြီးဒီကလာအရေးကြီးတဲ့ညာနဲ့ဂရုစိုက်ပါဆိုတာကိုဘုရားမနာမီရှင်းဖို့ကာလတိုက်တွန်းပါလေ။မှန်ပါဘူး။ဒါရမရေသနာ၌လောကီအလုပ်ဆိုတဲ့ကာလิกအလုပ်တွေသည်ကိုစောမောင်မရှုပ်လား။ရှုပ်ပါဘူး။ကာလิกအလုပ်ဆိုတဲ့ဓမ္မတို့အပယ်လေးပါးသွားတဲ့အလုပ်လို့ဘုရားမဟောလား။ဟုတ်ပါဘူး။အာကာလิกအလုပ်သည်နိဗ္ဗာန်သွားတဲ့အလုပ်လို့မဟောလား။ဟုတ်ပါဘူး။အဲဒါကြောင့်ဘုရားတို့ဒီပညာရှိကပြောတယ်ဘုရားကဟောတယ်ကိုကပေတေတေလောက်ပြီးဒီကလာမနေပါနဲ့ဆိုတဲ့ဥစ္စာကိုဖြင့်ဘုရားဓမ္မတို့ကိုသတိပေးလိုက်ပါလေအကယ်၍ခုဘုန်းကြီးပြောတဲ့အတိုင်းဘုရားဓမ္မတွေကတရားလည်းမနာဘူးတရားလည်းအမထုတ်ဘူးဆိုလို့ရှိရင်ဘုရားသခင်ကိုရမြတ်ကြီးကမင်းတို့အတွက်ပြန်กว่าတဲ့နာတိကားလို့ဆိုလို့ရှိရင်မသေးခင်ကမင်းတို့ကြောင့်မင်းတို့သိမှမြင်လို့တရားထုတ်ပါတရားနာပါလို့တိုက်တွန်းတာပါသဘောကျမသေးခင်ကသိပါလိမ့်မယ်ဆိုတော့မောင်မမေတို့တရားမဝေဒနာရောက်လာပြီဆိုကြစို့ကောတရားမဝေဒနာတော့လူတိုင်းရောက်ကြမှာမဟုတ်လားသို့တော့အသက်ဝိညာဉ်တော့မချုပ်သေးခင်ကကိုလောက်ကြတဲ့ငရေဦးတို့ငရေမီးတို့ကိုဒဂရမတို့တော်တို့တောင်းလို့ဆိုင်တို့ကိုကာလิกလိုက်စားတဲ့ပုဂ္ဂိုလ်ကမသေးခင်ကိုမြင်ရပါလိမ့်မယ်။မှန်ပါဘူး။သဘောကျ။ဘယ်အချိန်မြင်ရမှာ။မသေးခင်မသေးခင်မြင်ရတော့ဒဂရမတို့ကိုယ်ခန္ဓာကလည်းအနတ္တခန္ဓာကိုမို့ကိုယ်ကကိုယ်စံလာတားလို့ရသေးတယ်။မရပါဘူး။မရတော့ဘူး။ဒီကြောက်ကြတဲ့ပစ္စည်းကလည်းကဲမဲ့ယူမဲ့သဘောမပါလား။ဘာရသမီးတွေကလည်းစိတ်တည့်ရမှတပါအကူကြီးမပေးဘယ်နဲ့နေတော့မေးတာဖားတပါလည်းဖြစ်ဆိုပြစကားမရှိဘူးအဲ့ဒီလိုဖြစ်မှာဝေရှိတော့ကိုယ်ကလည်းတရားတွေမကြားတော့ပါဘူးကိုယ်သွားရလမ်းကတော်တွေတောင်းတွေ၆တွေမြန်လာပြန်တော့အော်ငါစိတ်တည့်ဖြစ်မှာပဲဆိုတာကိုယ်ကိုယ်တိုင်သိမရဲရဲမြန်လာလို့ရှိရင်လည်းငါငရဲသွားမှာပဲဆိုတာကိုယ်ကိုယ်တိုင်သိခိုးတွေကလာဆွဲတယ်လို့ဖြစ်နေပြန်လို့ရှိရင်လည်းကိုယ်ကိုယ်တိုင်သိမသေးသေးဘူးနော်မသေးသေးမဲ့စိတ်သေးကဘယ်နဲ့ဖြစ်လာတော့ဆိုတော့တရားမနာတရားအမှုထုတ်တဲ့ပုဂ္ဂိုလ်တော့အော်ငါနေခဲ့ပြီပြန်မှားကြီးမှားပေါ်ဆိုပြီးနေကြသေးတယ်သဘောကျကျတေးမှကျရလားမသေးခင်ကျသေးခင်ကျတို့တော့ကဲခြင်းယူခြင်းရှိသေးသလားလို့မေးရှိပါဘူးဒါပေးဝိညာဉ်ချုပ်ရတော့မလဲမှန်ပါဘူးချုပ်လို့ရှိရင်ဖြင့်မတော်ကားလေးများနဲ့သွားတာကကြာပါသေးတယ်စိတ်ဓာတ်ကောင်ဖြင့်စိတ်ဓာတ်ကြီးစိတ်ဓာတ်ကောင်ထည့်ပြီးတော့ဖြစ်တာအရေးကြမှာပုဂ္ဂိုလ်ဖြင့်စိတ်ချင်းမရှိဘဲနဲ့တဲ့ဝရတော့ဖြစ်တာပဲခွေးဖြင့်မပုဂ္ဂိုလ်ဖြင့်ခွေးနဲ့တော့ဖြစ်လိုက်တာပဲသဘောကျညည်းကြရတာကလည်းဒကာရမတို့ကိုသွားရလမ်းသိနေတော့ဗာကဲသမီးကဲပစ္စည်းကဲသေးတာမကဲပါဘူးအဲ့ဒါမကဲမှာကိုခွန်ကြီးတို့ကရောဖယားကရောမင်းတို့မြင်နေမှုတော့ကြောင့်ဇာယထာဘိက္ခုငါဤစိတ္တရိများတို့ဇာယထယခုကတရားနာပြီးကြတာတရားရှုကြกว่าမာပမာရထဒေဂဏီမမှားခြင်းကြီးမှားခဲ့ဘောအလိုက်မှားခဲ့ဘောကာလิกတွေနဲ့ရှင်းကုန်ခဲ့တာဖြင့်ကိုကျိုးနေဘောလို့အဲ့ဒီကြမှာမင်းတို့တံဝေကရမနေလိုက်ပါနဲ့ကုသမမှန်ပါပါအချိန်ပေါင်း400ဟောတယ်မှန်ပါနည်းနည်းဟောရလားမှန်ပါပါသစ္စာမင်းတို့ဒီဒေဂဏီကြမှာနောက်ဆုံးမိစ္ဆာကာလကြမှာဝိပရိသရိနောငါဖြင့်ကိုကျိုးနေခဲ့ပြီလို့နှလုံးမသားခြင်းရှိကြကုန်ပြီမာဟုဝထမဖြစ်ကုန်နှင့်กว่าအဲ့ဒီမှာမင်းတို့လာလိုက်မယ်ရမလာပါနဲ့ဆိုလို့ရမှာမဟုတ်ဘူးရရပါမလားရပါဘုရားရင်ငါမာတဲ့တရားနာမှုတရားထုံးမှုအလုပ်ဒီဘုဒ္ဓအနုသာသနီးတဲ့ငါဤနောင်တော်ဘုရားတွေလည်းဒီတိုင်းဆုံးမာတာပဲกว่าငါလည်းဒီတိုင်းဆုံးမာတာပဲกว่าမင်းတို့လိုက်ပြအောင်လိုက်လို့မောင်နိုင်မောင်ဝတ်မမာလားမာဒါဖြင့်ဒကာရမတွေအော်တို့ဟာကသာနာသမီးနဲ့ဆွေနှမျိုးနဲ့ပြည့်စည်တဲ့ရှားပြီးဒီကာလရောဝါဝါကဘောကံနဲ့နေတဲ့အလုပ်ဟာအ
ခုပြုံးကြလို့သေကန်နေမှာခေါင်းပေါ်မျက်ရည်ကြီးကျွဲပြီးဒီကာလသေဘွယ်ဝင်ရမှာအလုတ်ကိုကျိုးစားနေတယ်နဲ့တူလိုက်လေရင်လို့သုံးဖြတ်ကြည့်ပါဘာလို့နည်းနာလဲနည်းနာပါတပည့်ကြာအဲ့ဒီတော့ဓမ္မတွေကဲနိုင်တာရှိခင်ဗျားတို့ကိုယူနိုင်တာရှိကိုဖြင့်တကယ်တမ်းဆရာဘုန်းကြီးကအရင်ဆရာတကယ်ဓမ္မတွေမှုတကယ်တမ်းဖို့တိုက်တာပေးပါမယ်ဆိုလို့ရှိရင်ဖြင့်ခင်ဗျားတို့လက်ခံတတ်ပါလေလက်မခံနိုင်ဘူးလားလက်ခံတတ်ပါအဲ့ဒီလက်ခံသင့်တယ်ဆိုတဲ့ဥစ္စာကြီးတခြားမဟုတ်ပါဘူးဒကာဓမ္မတို့ကိုယ်ခန္ဓာကြီးထဲမှာရှိတဲ့အဖြစ်အပျက်ကိုဉာဏ်ကြည့်ပါသဘောကျလားအဖြစ်အပျက်မြင်တာဒီအဖြစ်အပျက်ကဖြစ်ပြပါပဲတဲ့မြင်တာဒီခင်ဗျားတို့မက်ပါသဘောကျလားအဖြစ်အပျက်ကမြင်တာကတော့မက်ပါအဲ့ဒီတရားတစ်ခုဖြင့်ဒကာဓမ္မတို့ကဲမဲ့လူပဲသဘောကျလားဒီတရားမှာတပါးဖြင့်ဒကာဓမ္မတို့ကဲမဲ့ယူမဲ့လူဒီကားလို့ဆိုလို့ရှိရင်အစ်စ်တော်ဖြင့်ကိုယ်ကကိုယ်ဆန္ဒမရှိဘူးလို့မှတ်နာမပါဘူးကြပေါ်ကြပေါ်ပါဒါဖြင့်ဒကာဓမ္မတွေအင်ရောက်လာအထုတ်ပေါ်ဗျကိုယ်ရောက်ရဌာနမှာလည်းဒီလိုကိုယ်တော်လို့တစ်ချက်မြန်လိုက်လို့ရှိရင်တစ်သက်လုံးနေရတာလည်းမြတ်တယ်လို့ဖုရားဟောလိုက်ပါဘာပါတစ်ချက်သေးအပြက်ကလေးကိုမြန်လိုက်လို့ရှိရင်ဖြင့်ဒကာဓမ္မတို့တစ်ချက်သေးကတစ်သက်လုံးနေရတာလည်းမြတ်သေးတယ်သဘောကျလားပြပါငါဖုရားရှင်းရှင်းပြောပါမယ်ကိုအားရမင်းတို့အပြက်တစ်ချက်ကိုမြန်လိုက်လို့ရှိရင်ဖြင့်အပြက်တစ်ချက်ကိုမြန်လိုက်လို့ရှိရင်ဖြင့်ငါဥပမာနဲ့တော့မင်းတို့ရှင်းပြပါမယ်ဆိုတော့မောင်နေမောင်မီတို့ဖုရားပေးတဲ့ဥပမာဖြင့်လည်းရှင်းတတ်လောက်အောင်ပဲချက်တို့ဒါကြရမှတ်သားထားဖို့သိကောက်လက်ညှိုးလေးကိုရင်မွေးလေးဆွတ်ရက်လက်ညှိုးလေးကိုရင်မွေးလေးဆွတ်ပါတဲ့ကိုကကိုဆန်းလာတယ်နော်ပြီးတော့မှကိုနှာခေါင်းရှေ့မှာတပတ်ထွက်တယ်တစ်ချက်ထွက်တယ်တစ်ချက်ထွက်လိုက်တဲ့အခါကျတော့ဒီနံလေးကနှာခေါင်းထဲတော့တစ်ခါတစ်စိတ်တော့ဝင်ရမှာမှန်ပါဘူးမဝင်ဘူးလားမှန်ပါဘူးအဲ့ဒီတစ်စိတ်ကမင်းတို့ကဲမဲ့ယူမဲ့လူပဲဒီပြင်ဟာတွေဟာသူ့ကိုလိုက်ပြီးဒီကလာမှီနိုင်တဲ့ပုဂ္ဂိုလ်မရှိဘူး။ဘာလို့အရေးကြီးလဲ။ကြီးပါပါ။ဒါကြောင့်ဒကာဓမ္မတို့ဒီတစ်ဆိုင်ကလေးမှခင်ဗျားတို့ကလည်းအာနာပါနာလည်းမလုပ်၊ဆရာသမားလည်းမငဲ့၊ဘုရားလည်းမငဲ့၊ကိုယ်ကိုယ်လည်းမတနာဆိုရင်ဖြင့်ခဏကကောင်းဖို့မြေဆက်လက်ကြပြီးဒီကလာသွားရမယ့်ခရီးတွေကိုယ်တိုင်သိပြီးဒီကလာနေလို့ကိုကျိုးနေပြီးသိကျင်လို့ဆိုတဲ့အဓိပ္ပာယ်တော့ခင်ဗျားတို့အပေါ်မှာရောက်ဒီလောက်ကိုမလောက်လို့ရှိမရောက်ဘူးရောက်ပါဘူးအဲ့ဒါအမတန်စိုးရိမ်တယ်ဆိုတာဘယ်သူပါလိမ့်မလို့မေးတော့အမိဖာဆရာသမားပဲဆိုတာသိချင်မှတ်ပါဒါအမတန်စိုးရိမ်ရာချက်မရုပ်စွာဆုံးกว่าတဲ့ကိုသွားရလမ်းခီးကိုဖြင့်မြင်ပြီးမှသေးတဲ့ပုဂ္ဂိုလ်ကြီးပဲတဲ့ငါဥပမာပဲပြသွားမှာမင်းတို့ရှင်းဖို့အမတန်ကောင်းပါလေတဲ့အမတန်ထက်လာဆိုတော့တင်တုံးလေးကိုစောမုံကတွေးနော်ဒီပေါ်ရင်ကောင်လေးကအပေါ်မှာကာယလေးနားနေတယ်ဆိုပါတော့ဗျာမြမလက်ဆက်ဆိုတဲ့အပေါ်ကဒုက္ခင်းနဲ့ဖိလိုက်တော့ရင်ကောင်လေးကပြတ်ကနေမသွားဘူးသွားပါဘူးအဲ့ဒီပြတ်သွားတဲ့ပုဂ္ဂိုလ်တောင်မှပြတ်ပြတ်ချင်းတခါတည်းကိုယ်သွားရတော့ချင်းသေးတယ်ကွာမှန်ကဲသဘောပါကြကိုယ်သွားရမသိပဲနဲ့သေးတဲ့ပုဂ္ဂိုလ်မရှိဘူးလေမှန်ပါသဘောကြကဲဒါလောက်မြန်မြန်သေးတယ်တောင်ခဏကသွားရမယ်ခကြီးကိုမြင်သေးတယ်ဆိုတော့မြေကြီးကြတယ်ဆိုတာကိုစောမောင်မြင်ကြည့်တော့ငောင်းပါကြပါသဘောကျလားဒါရင်ဘုန်းကြီးတွေကဓမ္မတွေဟာဒီလိုဆရာကောင်းသမားကောင်းနဲ့တွေ့ကြုံပြီးကြလာကြတော့ပြောဆိုပြီးကြလာနေတော့ကိုင်းကွာရုပ်စွာဆုံးဒီနဂါလေးရင်မွေးလေးလက်ညှိုးဆုပ်ပြီးကြလာနှာခေါင်းနဲ့တစ်ချိတ်ဆိုရင်ဒါကဲမဲ့လူယူမဲ့လူပဲဆိုတော့ဖြင့်ဒီတစ်ချိတ်တော့ဖြင့်ကိုစောမောင်ရအောင်လုပ်တယ်ဟုတ်ပါဘူးတစ်ချက်သေးအပြက်ကိုမြင်လိုက်လို့ရှိရင်ပဲကဲမဲ့လူယူမဲ့လူရတယ်ဆိုတော့ဒကာဓမ္မတို့အမဓမ္မရေးကြည့်တဲ့သုံးနှုံးပါလားဆိုတာပေါ်လာကြပေါ်ပါဘူးအဲကိုစောမောင်တို့အားလုံးတရားနာကြတဲ့ဒကာဓမ္မတွေဒီတစ်ချိတ်လောက်ကိုရအောင်လုပ်လိုက်ပါဆိုတာကိုဖြင့်အ ਨੇ ဆုံးဖြင့်ဒါပဲရှိတော့တယ်ဆိုတာမောင်နှံတော်ကမြာပြောချင်ပါဘူးဒီတဲ့နေရှိတယ်ရှိပါဘူးဒါလောက်ကလေးကိုမင်းတို့ကဲနိုင်တယ်မှန်ပါဘူးဟုတ်ပါကြပါဒါလောက်ကလေးအပြက်ကလေးကိုတစ်ချက်မြင်တာလေးဟာတစ်ချက်လောက်ပဲရှိမှာပါပဲဘယ်ကအနံလေးဝင်သွားတဲ့တစ်ချက်လောက်ပဲရှိမှာဒါလေးကိုမင်းတို့ကဲနိုင်ပါတယ်လို့ဆရာကဟောတယ်ကဲကိုကတော့ဒီလောက်တော့လုံးတယ်မလားလုံးတယ်ပါရှင်းကြလားမပါဘာဓမ္မတွေ
လုံးပြောင်းလုံးစမ်းပါဆိုတာကိုဘုန်းကြီးပြောတဲ့အတိုင်းအသေးဖြောင်းအောင်လို့ဆိုတာသဘောကျ။မှန်ပါဗျာ။ဘာကြောင့်ဆရာဘုန်းကြီးဤများတော့တိုက်တွန်းနေပါလိမ့်မလဲလို့အမေးထုတ်လို့ရှင်။ဒီကန္နာကြီးကဒကာရမတို့ကာလိုက်စားဘဝဘဖြစ်ပြီးဒီကန္နာကြီးတနေ့တစ်ချက်ဒကာရဲသေဖို့ရပုံတရံရုပ်တွေကချက်ထွက်လာ။မှန်ပါ။မထွက်လာဘူး။မှန်ပါ။တနေ့ချက်ဒကာရဲဒီကနေ့ရက်တွေကပေါ်ပေါ်မလာဘူးလားဘလောက်ပဲချဲချဲဘလောက်ပဲလဲလဲဒကာရမတို့အဲဒီနေ့ရှက်ဘာရုပ်ပေါ်တယ်ဆိုတာသိကြပါလားဘာရုပ်ပေါ်သိရပါဘူးဒီကနေ့ရုပ်ပေါ်နေတယ်ဆိုတော့ဆရာသဘောကျပါလားဘာကြောင့်သုခန္ဓာဝတ္တရားကနေလိုပဲလို့မောင်နေမောင်မကြီးတို့ကမှတ်ရမှန်ပါနေဟာသူနေပြောက်ပတ်စီသွားဒကာရမနေဟာဒီထွက်လာတယ်ဆိုရဲသူနေပြောင်းမယ်ရှင်မသွားဘူးလားသူအယောင်ပြောင်းမယ်ရှင်မသွားဘူးလားဒီမှာလည်းဒကာရမတွေခန္ဓာကိုယ်ကသိမဲ့စီကြီးသွားတားလို့ကမရရဲ့မရဘယ်သွားသွားနေသိရတယ်တားလို့ရဲ့မရအဲ့တော့ဘုန်းကြီးကပြောတဲ့တစ်ချက်ကလေးကမသိရသွားတဲ့ဉာဏ်တကျယ်လို့မှတ်သမ်းပါမှန်ပါဘယ်ဆုံးမပါတယ်လို့မသိရတာမသိရသွားတဲ့ဉာဏ်တစ်ချက်ကလေးကိုခင်ဗျားတို့လက်ကင်ရေးတော့ပြုပြောင်ပြုပါဆိုတာကိုကကိုစံလာလို့လေးလေးနဲ့တိုက်တွန်းမှန်ပါတိုက်တွန်းတယ်မှန်ပါဘာဖြစ်တာဖြင့်ဒကာရမတို့နှစ်ချက်လောက်မြင်တော့ဘယ်နဲ့နေပါမလို့အိုးနှစ်ချက်လောက်မြင်တော့ပြောစရာမရှိတော့ဘူးသုံးချက်လောက်မြင်လို့ရှိရင်ဖြင့်ခင်ဗျားတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်ဩဒုက္ခသိမ့်မဲ့ညာရဘောလို့ဆုံးဖြတ်ချက်ချပါမှန်ပါသဘောကျလားကျားဒုက္ခသိမ့်မဲ့ညာရဘောလို့ဆုံးဖြတ်ချက်ချစမ်းပါမှန်ပါရှင်းမလားရှင်းပါဒါပြန်ဓရမတို့ဒုက္ခသိမ့်မဲ့ညာဆိုတဲ့ဥစ္စာဟုတ်ပါကလားမဟုတ်ပါဘူးလားဆိုတာဟာချက်ဆိုကိုယ်တဏ္ဍာမှာကိုယ်စိတ်ကလေးပြက်တာကိုယ်ဝေဒနာလေးပြက်တာကိုဓရမတွေဖြတ်ခနဲ့မြင်လိုက်လို့ရှင်းဖြင့်စိတ်ကလေးပြက်တာမြင်လိုက်တော့စိတ်ကလေးကပြဲကျူတာဒီမြင်လိုက်တာလေးကမက်လို့ထိုးလိုက်တဲ့ဖြင့်ပရိစ္ဆေသမုပ္ပါဒ်ကြီးကကိုစုံးမပြတ်မပြတ်ပြတ်သွားတာပရိစ္ဆေသမုပ္ပါဒ်ပြတ်သွားတယ်လို့ဆိုရက်ကနောက်ခန္ဓာအချက်ပြတ်သွားမှန်ပါပါပရိစ္ဆေသမုပ္ပါဒ်ပြတ်ဆိုတာဘာပါလဲနောက်ခန္ဓာအချက်ပြတ်ပြီးဒီကလာသွားတော့နောက်ခန္ဓာဘာသစ္စာဒုက္ခသစ္စာဘယ်ခန္ဓာလာမလားနတ်ခန္ဓာလာမလားဇမခန္ဓာလားလာခြင်းလားလာဇာတိစရာမရဏပါတယ်မပါဘူးလားပါတော့သူဘာသစ္စာဒုက္ခသစ္စာအဲဒုက္ခသစ္စာတွေလာမှာကိုမက်ကဖြတ်ပေးတယ်ဆိုတော့ဘောကုသံလာတို့အော်ဟုတ်ပြီဆိုဆရာဘုန်းကြီးတိုက်တွန်းတဲ့အတိုင်းဘုရားဟောတော်မူတဲ့အတိုင်းအင်းဒီတစ်ချက်သိဖို့တံပါလားဆိုတာကိုခင်ဗျားတို့ကိုယ်ပိုင်ညာနဲ့ပဲဆုံးဖြတ်ချချကြည့်လည်းသိပါတယ်မသိဘူးလားသိပါဘူးအဲ့ဒါကြောင့်အရေးကြီးတဲ့ဆရာနဲ့လည်းတွေ့နေတယ်အရေးကြီးတဲ့ညာတွေကိုလည်းပေးတယ်ဆိုတော့အာဟုအစ်စ်ကိုသေချာချာရွေးနှုတ်ပြီးတော့မှအကောင်းဆုံးပေးတာဟုတ်ဗျာ။ရှင်းမလား?ရှင်းပါ။အာဟုအစ်စ်ကိုရှာနိုင်လို့ရှာဆရာဟောတော်မူတာလေ။အဲ့ဒီထဲကမှဒုရဂရမတွေကိုဘာဟုအကြီးဆုံးသာသီတ္တကာလပေးရပါမလဲလို့ဆိုတော့သူဟာတတိအချက်ဆုံး။မှန်ပါဘူး။ဘယ်ဆုံးမှဘယ်လိုဆုံး?တတိအချက်ဆုံး။တတိအချက်ဆုံးကမက်ဖဲမဟုတ်လား။မှန်ပါဘူး။အဲ့တော့မက်ထက်တယ်မထက်တယ်ခင်ဗျားတို့ရထားတဲ့တချို့ဘုက္ခုရထားတဲ့ပိဋကကြီးမှာခိတံပုရဏံနဝနတိတံဘောမလားဘူးလားကာပါခိနံဆိုတာကုံနာတဲ့ပုရဏံအဟောင်းတွေလည်းကုံတယ်တဲ့ကိုယ်ကမှန်ပါပုရဏဆိုတာအဟောင်းမှန်ပါရှင်းကြတယ်ရှင်းတာအခုဆိုလည်းကုံကုံတယ်กว่าနဝနတိတံဘောနဲ့ဒကာဓမ္မတို့အဟောင်းနဲ့ကုံပါတယ်တဲ့နောနတိတံပေါ်နဲ့ယခုဖြစ်နေတာတွေလဲငယ်တုန်းကတည်းကမှားပြီးကလာအလုံးစုံမိုက်ထားတာတွေလဲကုန်တယ်ဗျာမှန်ပါဒီတစ်ချက်ဒီတစ်ချက်သဘောကျကျအဟောင်းအကုသို့ကံတွေလဲပါတယ်ပုံမှန်အဲခိဏံပုရဏံနဝအစ်စ်လက်ကုန်တယ်နဝဆိုတာနဝံပါပဲနဝဆိုတာအစ်စ်ဒါဖြင့်အဟောင်းနဲ့ကုန်တယ်တဲ့ကိုစောင်းမှန်ပါအစ်စ်ကောပုံမှန်ဒါကြောင့်ဘုန်းကြီးကတိုက်တွန်းမှန်ပါဒီပါဠိတော်ကရှိနေလို့ကိုကတိုက်တွန်းတာမှန်ပါခင်ဗျားတို့ပြည်ကြီးမှာသေချာကြီးဒီကပြအိမ်ပြန်ကြည့်ချင်းကြည့်သုံးဖို့ရဘူးတဲ့ရဘူးတဲ့ပုဂ္ဂိုလ်ဖြစ်လဲအဘိဓမ္မာသိသေးလို့ရှင်အခုရှင်းသွားပြီမှန်ပါမရှင်းသေးဘူးလားမှန်ပါခိနံဆိုတာကဒကာရမတို့ကုံနာခိနသရာကုံနာဟောတာမှန်ပါပူရဏံဆိုတဲ့ဥစ္စာကဒကာရမတို့မင်းတို့နောက်လိုက်နေတဲ့အကုသိုလ်တွေကမင်းတို့သတ်မလို့ဖြတ်မလို့အပေလေးပါပို့မလို့လိုက်နေတဲ့အကုသိုလ်တွေလည်းကုံတယ်အဟောင်းတွေလည်းကုံမှန်ပါ
တဘောကြရားအဟောင်းနေလဲပါတော့ကုန်ပါဟောအဟောင်းဖြစ်တဲ့အမှုဆိုရဲကုန်ပါလေပူရဏံခီနံပူရဏံဟုတ်လားနဝနဝံပေါ့ဗျာဟုတ်ဒီအသစ်ဖြစ်တဲ့ဒီဘုရားမိုက်ထားတယ်လေကုန်ပါတဘောကြရားဒါဖြင့်ဒီမက်ဒီဒဂရမအလွန်ကျေးဇူးများဟောကျင့်납납ပါဒါဘုန်းကြီးဒီဒဂရမတွေအာတဲ့တင်ပါလေးတွေထုတ်နေလို့ရှိရင်ကိုစုံးမကျုပ်လိမ့်မယ်။မှန်ပါဘူး။တရားဆိုတော့များတော့ရကြ။ရကြပါဘူး။မရကြတောင်းမှဘုန်းကြီးတွေရွတ်တန်ကြားပါ။ကြားပါမှာ။အဟောင်းနေလဲပါတဲ့။ဟုတ်ပါဘူး။အသစ်တွေလဲ။ဟုတ်ပါဘူး။ဒါပြန်အဟောင်းတဲ့ကံကုံတဲ့ပုဂ္ဂိုလ်ဒုတိယပြီ။ကိုစုံးမောင်ကြီး။ဘယ်မှာသာလဲ။ဒီဥစ္စာဒီခန္ဓာပေါ်เสียဒုက္ခပေါ်เสียရှိသေးတယ်။ရှိတော့ပါဘူး။ကျင်းမလား။ကျင်းပါဘူး။ဒါပြန်ဒဂါရမတွေပရိစ္ဆေသမုပ္ပါပြတ်တဲ့တရားဆိုတဲ့သက်ကဲဒကာဓမ္မတို့ရှင်းကဟာလည်းဖြတ်တယ်။နောက်လာမှတွေကိုဖြတ်တာ။မှားပြီးသားတွေကိုဖြတ်တာ။အဲနောက်လာမှလည်းဖြတ်မှားပြီးသားတွေလည်းဖြတ်ဆိုတော့ဆရာဘုန်းကြီးဆရာကိုခင်ဗျားတို့တိုက်တွန်းတယ်လို့အောက်မိတ်ပြီးဒီကလာမနေဘဲနဲ့ဖယားကိုကကုံပါတယ်လို့အလုံးစုံပြီးတဲ့ကိုတော်ကြီးကပြောဆိုနေတဲ့တွေ့ကိုင်းမိုက်တွန်းကမိုက်ခဲ့တယ်ဒီလို့လုပ်လိုက်မှာ။မှန်ပါရတာသဘောကျမိုက်တွန်းကမိုက်တဲ့ဒီလိုလုပ်လိုက်မယ်ဆိုရင်ရပါပါကြီးကမိုက်ပြီးသားတွေလည်းဒီတစ်ချက်နဲ့တို့ကျွေးဆက်လိုက်မယ်ဆိုရင်ရပါပါယခုဒီဘုရားမိုက်ကြတာတွေကိုလည်းအကုသိုလ်တွေပဲသွားရမှာဒီကနေ့ငရဲတွေမြင်ရမယ်ကန်နေပေါ့ဗျာမှန်ပါဒါတွေလည်းပါတယ်ရပါပါရပါပါဒါဖြင့်ခေရံပုရဏနဝနာတိတံမောဟာခင်ဗျားတို့လုတ်ထိုင်မလုတ်ထိုင်လုတ်ထိုင်ပါဒါဖြင့်ဒကာရမတွေယနေ့တရားနာတဲ့ဒကာရမတွေကိုယ်ဆိုင်ရာအာထာယာအစ်စ်တွေ့ပြီဗျာသဘောကျလားပါတွေ့ပါလိမ့်ကိုယ်ဆိုင်ရာအာထာယာအစ်စ်ဖြစ်တဲ့အပြက်မြင်တဲ့မိုက်ကလေးမတွေ့ရသေးဘူးဗျာအဲ့ဒီလိုတွေ့ထားလို့ရှိရင်ခင်ဗျားတို့ပြုံးမြင်လို့ပြုံးပါတော့ပျော်ခြင်းတယ်လို့ပဲပျော်ပါတော့လို့အခွင့်မပြုပါသဘောကျဒါလေးမှမရသေးမရအရာကြီးလှုပ်လိုက်ကျင်းမလားကျင်းပါဒါကဲမဲ့ယူမဲ့လူတရားလေးတော့အဆောင်ထားရတယ်လားဟုတ်ပါအဲ့ဒီတော့အဆောင်ကားရမှာကမဆောင်တော့ဘူးဆိုလို့ရှိရင်ခင်ဗျားတို့လက်မဲ့သေးတော့ဘယံမရာကြသွားလားမှန်ပါမကြဘူးကြပါဘူးအဲ့ဒါဖြင့်ဒကာဓမ္မတို့ဒီတစ်ချက်မြင်အောင်ဖြင့်ဘယ်နေရာမစူးကျူးစားမဲ့ဆိုတဲ့စိတ်ကလေးတော့မိုးဖို့မကောင်းဘူးကောင်းပါသဘောကျလားကျပါဘူးဒါဖြင့်အသေးဆိုးဇက်ကိုသိမ့်နိုင်တာလေဒီတစ်ချက်မြင်ပဲကိုဆုံးပါမှန်ပါအနေဆိုးတွေသိုးခဲ့တာကိုလည်းကျွတ်ဆက်တာလေဒီတစ်ချက်မြင်ပဲမှန်ပါနောက်ကမသိလို့မိုင်ပါတာတွေကျွတ်ဆက်တာကိုဒီတစ်ချက်ပါဒီတစ်ချက်မြင်ပဲဆိုတော့ခေါင်းကနဂါလေးဖြစ်စီရေမွေးလေးဖြစ်စီတစ်ချက်ကလေးစိတ်လိုက်တဲ့အချက်ကလေးအချိန်နောက်ညံထဲမှာမြင်လို့ရှိရင်ဒီကျွေးတွေအကုန်ပြေမှန်ပါဘာကြလဲဒါရင်ဝိရုဒတိသာရကတွေကထုတ်ကြပါစို့ဆိုလို့ရှိရင်ဖြင့်ဒကာဓမ္မတွေအလုံးသင်ချပါတယ်ဒါပရိစ္ဆေကဘုရားမပြခင်အလုံးမပြခင်ခင်ဗျားတို့သူရွက်ဆောင်ပုံကိုရှင်းပြ။မှန်ပါဗျာ။သူရွက်ဆောင်ပုံကိုရှင်းပြ။မှန်ပါဗျာ။တစ်ချက်တည်းမြင်လိုက်တဲ့အမြင်ကအလုံးစုံကဲတင်သွားတယ်ဆိုတာဒကာဓမ္မတွေသိချင်ရှင်းပါလိမ့်မယ်။ဘုရားသခင်ကိုရုဏာကြီးလက်ထက်ကယန္တာတစ်ပါးတော်ရမှာတရားထုတ်။ယန္တာတစ်ပါးဒီတော်ရမှာသူကြောင်းလင်းနဲ့ရေဝုခြင်းနဲ့ရေဝုနဲ့ကြောင်းလင်းနဲ့ရှင်းရှင်းလင်းလင်းသာသာရာလေးလုပ်ပြီးဒီတိုင်းပဲသူယန္တာဖြစ်နေတဲ့အတွက်အဲသူမှာသင်္ကန်းတွေဆုတ်ပြနေတာနဲ့ပေါင်းတယ်မောင်းပြီးတော့သင်္ကန်းချုပ်လို့ပေါ့ကွာမှန်ပါလူတယောက်ဟာကဘုရားလက်ထက်ကပဲလူတယောက်ဟာကဒကာရမတွေတစ်ပယ်လုံးသူ့မှာဆရာကောင်းသမားကောင်းနဲ့မကြုံဘူးတော့မုတ်ဆိုးလုတ်စားတယ်မှန်ပါပြန်တဘောကြဘာလုတ်စားမုတ်ဆိုးလုတ်စားမုတ်ဆိုးလုတ်စားတယ်ဆိုတော့ပေါင်းတယ်မောင်းပြီးတာတနေ့မှသူ့မှာတော့ကုသမပါတော့ဘူးပေါ့မှန်ပါဘူးအဲ့ဒီမုတ်ဆိုးလုတ်ပြီးဒကာရစားတော့တနေ့တစ်နေ့ကျတော့သူ40လောက်ရှိပြီးဒကာရလာခဲ့ဒါနဲ့ဒီမုတ်ဆိုးလုတ်ပြီးဒကာရစားကောင်လေးပြစ်ခတ်စားစားရကနေပြီးဒကာရတော်ရင်စားမှပါရှင်းမပါနဲ့စားရတယ်ကင်ပြီးဒကာရစားရတဲ့အတွက်ရေတော့တင်တော့ရန်တာကြောင်းသွားတယ်ရန်တာကတော့စိုးကြီးကပဲရေဦးတွေကိုစုံးမောင်ပြစ်ခတ်တယ်မှန်ပါအဲ့တော့သူသွားပြီးဒကာရရန်ကြောင်းသွားလို့ရှိရင်ရေတော့မှာပဲသူဒေါ်လာတစ်ခုထဲမှာဖြင့်စားကောင်ငါးဝန်လေးစားတော့လာခဲ့ရတယ်ရေမတွေ့ခဲ့ဘူးဆိုရင်ငတ်တန်နဲ့ကြောင်းပြေးတာဟိုကစိုးကြီးကပြစ်ခတ်ထားတာဘဝကိုဆံလသူသွားပြီးကြလာရေဟုတ်ရေခွက်နဲ့နှဲ့လိုက်တဲ့အခါရေဟုတ်ကိုကြောင်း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 မြည်တယ်ရေသာမပါဘူးမှန်ပါဗျာဓမ္မတွေရေးနေရေးပါဒါအကုသို့ကံကျုပ်ပေးမ
်သေမကျုပ်ပေးသလားမသေးခင်မသေးဘူးကောင်းပြီဒါဖြင့်ဒီပုဂ္ဂိုလ်တော့အကုသိုလ်များတာတော့ကိုယ့်အကုသိုလ်သာရှိသေးရလားမရှိပါဘူးခင်ဗျားတို့ခုနကနေကြမယ်ဆိုတာသေမသုတေမနေသေလင်းမှုအပေကြမှာသူကယခုကိုကျုပ်ပေးနေပြီအကလိကောတခါရဲအကုသိုလ်ကကျုပ်ပေးနေလိုက်တာကိုဆုံးမောင်ကြီးအပြစ်ခတ်တာရရန်တာကတပည့်ကြဒါတောင်မှသူသွားခတ်တဲ့ခါကျတော့ရေဦးဘယ်ဦးခတ်ခတ်ကြောင်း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 မြင်နေရေကိုမပါဘူးမှန်ပါကဲဆိုဆောင်ကအကျုပ်ပေးနေလိုက်တာမှန်ပါအကုသိုလ်ကတော့များတယ်မများဘူးဆိုတော့ရှင်းလင်းနေဖို့လိုသေးလားမလိုပါဘူးသူကျုပ်ပေးမြင်ဖြင့်တဲကြည့်တဲ့အကုသိုလ်ကိုလို့သာခင်ဗျားတို့ညီတော်ထုတ်ယုံပဲရှိတယ်မှန်ပါဒါပြန်ပါရှိသေးတယ်မှန်ပါသဘောပါကြမှန်ပါအဲ့ဒါနဲ့ပဲသူကရေတော့ရှင်တဲ့ပုဂ္ဂိုလ်ရေမရတော့သူကပဲကိုစောမောင်တို့မောင်နိုင်တို့မောင်ဝမီတို့အပြစ်တင်တယ်။ရံမြရွာတဲ့ဆုံးခံစားပြီးကိုเจ้าမသေနာသနာဝဆိုတဲ့ကိုရေလေးတောက်ဖို့တောင်းကိုအပြစ်ခတ်ပြီးဒီကလာလုံးမမတော့ရေမရေမရှိပဲဖြစ်အောင်နေနေလုံးတယ်လို့သူကပဲအပြစ်တင်မှန်ပါတယ်။တဘောကြ။ဟုတ်။သူကအပြစ်တင်တာလားဒကာရမတို့သူကံကသူ့ကိုဖြတ်တာလား။သူကံကဖြတ်တာ။အဲသူကံကသူဖြတ်တာသူကမသိချာဘူး။ရံပြင်းတယ်လို့သာဆွဲချက်တင်လိုက်မှန်ပါတယ်။တပည့်ကြပါဘယ်လိုဆွေးကြကြလဲခါနေရပြန်လိုက်ဓာရကဓမ္မတွေဆွနေခံစားပြီးဒီကလာအဲကိုเจ้าကိုရေလေးတောင်မှပြည့်ပြည့်စုံစုံခတ်ပြီးဒီကလာမထားဘူးလို့မမောင်မီသူကဆွေးကြတယ်ဓမ္မတွေသဘောပါကြသူကကျင်နာလားသူကံကနေပြီသူနမိတ်ပြနေတာလားဆိုတော့ခင်ဗျားတို့ပဲကဲခတ်ပါလားသူကံနေပြတာဒါမင်းကျုပ်ပေးပေါ့ဗျာကျုပ်ပေးတယ်ဟုတ်လားအဲ့တော့သူကပဲရန်ဒီဆံကစားပြီးကလာကိုကျောင်းကိုကံရလေရေလေးမှတပုတ်ပြည့်စုံအခမထားဘူးအမှန်တန်ပြင်းတဲ့ကိုတော်တွေပဲလို့သူကပဲကိုကကိုစံလာဆွဲကြနေတန်လိုက်ပြီမှန်ပါဘူးဒါနဲ့ဟိုတင်ကန်းချုပ်နေတာကရန်တာလို့ရန်တာဖြစ်နေမဟုတ်ပါဘူးငါမနဲ့ကပဲအပြည့်ခတ်ထားပါတယ်ဘယ်နဲ့ဒီတကဘာဖြုတ်တာပါလိမ့်မလို့ဆိုပြီးဒီကလာအဟုတ်ပဲရေတွေစိမ့်ကြကုန်လို့ယိုလေရော့သလားဘယ်လိုများပါလိမ့်မလို့ဆိုပြီးတင်ကန်းချုပ်ရတင်ကန်းချုပ်တဲ့ပစ္စည်းလေးသာထားပြီးကိုယ်ဆောင်မောင်ရေရိုးသွားကြည့်တော့အပြည့်ပဲမှန်ပါသဘောကျပါလားမှန်ပါရိုးသွားကြည့်တော့ဘယ်နဲ့နေအပြည့်ပဲအပြည့်ဖြစ်ပြီးဒီကရနေတယ်ဆိုတော့ဒကာဓမ္မတွေပဲချင်းချင်းပါတော့တဲ့သူ့အကုသို့ဘလောက်များနေတယ်ဆိုတာမှန်တော့များပါရေပြောက်ပြီဆိုတော့သေးကြရလားသေးပါဘူးအဲ့ဒါနဲ့ရန်ကအေးဒကာလာခဲ့လာခဲ့သူပြီးရန်ကော်ပြီးဒီကရရေကိုခတ်ပေးတဲ့ခါကျတော့ကိုကကိုဆန္ဒမောင်းပြီးတော့လို့ရမှန်ပါပါဒီကမှာတောင်းပန်ကြရ။ယောငါမသေးခင်ကလူပိတ်တာဖြစ်နေပါဘောလား။မှန်ပါ။တပည့်ကြရ။မှန်ပါ။မသေးခင်ကလူပိတ်တာဖြစ်ပါဘောလားဆိုပြီးကိုယ့်အကူဝန်းနေ။ဝန်းနေတာနဲ့ကဲသားတွေသမီးတွေလည်းဘယ်လိုပဲနေနေမတတ်နိုင်တော့ဘူး။ကိုယ့်ဟာဖြင့်ငါသေးရင်တလန်းသွားဆိုတာကဖြင့်ယခုပြစ္ဆုတ်ပံမှာပဲပြနေပြီဆိုပြီးကလာသူဒီယန္နာကတ်တဲ့ပြီရှင်ဗျာ။တပည့်တော်အကုသို့တပည့်တော်သိပြီဗျာ။အဲ့ဒါကြောင့်ရှင်ဘုရားဒီတပည့်တော်ကကဲတင်သွားဖြင့်ရှင်ဘုရားရှင်ရင်မှာတပည့်တော်သင်္ကန်းဝတ်ပြီးဒီကာလကျတော်ကောင်းလို့လုပ်ပြရရှိဘယ်ဆုံးမှာနာမအဲ့ဒီတော့တောင်းမှလည်းကောင်းပြီကောင်းပြီကွာလို့ဆိုပြီးဒီကာလသင်္ကန်းလေးပါလေဝတ်ပေးဝတ်ပေးပြီးကျတော်ကောင်းလို့လုပ်ခိုင်းတဲ့ဥစ္စာမဖြစ်ရဘူးတဲ့ဖြစ်ဖြစ်တည်းရှုခိုင်းဘဝဖြစ်ကုန်ဒါဖြစ်မလဲဗျသူလုပ်ထားတဲ့အကုသိုလ်ပြန်ပြန်အောင်မင်းငါဘယ်လိုပင်တရားထုတ်ညာတော့လဲဘယ်လိုလဲတရားထုတ်냐ကလည်းငါ့တော့ကဲမဲ့လူကြီးမဲ့လူတွေရှိတော့မှမဟုတ်ပါဘူးခုဘယ်နည်းရှိရလဲရှိလာပြီဘာတခုမှလဲတရားနဲ့တူတာမမြင်ရသေးပါလားဆိုပြီးဒီကလာယန္တာနာပြန်ပြီးကပ်ပြန်ရှင်ပြာတပိတော့တပိတော့ကြောင်းတယ်တပိတော့ရှိပါသေးတော့ဘယ်လိုပဲကဲမဲ့လူမဲ့တရားတွေရှားတာလဲတစ်လုံးတစ်ပါးသားမှဖြစ်ပျက်ဆိုတာတစ်ချက်မှမြင်မှုအဲ့ဒါတပိတော့လူဖက်ပြကြည့်တော့သူဖြစ်သူကျိုးပဲသူခံမာတော့မှာပေါ့လေမှန်ပါဒါနဲ့ဒါကဘုရင်ကြီးလူတော့မထွက်နဲ့အောင်လူထွက်မှဆက်လို့ရှိရင်ဖြင့်ကြောက်ပါဝတ္တရားရှိသေးတယ်ဒဏ်ထမ်းရသေးတယ်ဆိုတော့ခင်ဗျားတို့သိပါလိမ့်မှန်ပါဒဏ်ထမ်းရသေးတယ်ဆိုတော့သိတော့ဒကာဓမ္မတို့ဓမ္ပေးတယ်ကဲမင်းကိုရင်လည်းဖြစ်တယ်ကွာအသိရှိတဲ့သဖန်းသားတွေခုတ်ဆန်းဆိုပြီးလဲသုံးစီးတယ်လောက်ရအောင်ငါလူကျင်တယ်အဲ့ဒါခုတ်ဆန်းပါဆိုပြီးကလာထုတ်လိုက်တော့ဒီနာပင်ရှိတော့ကျင်လဲလိုက်တော့ကိုမောင်နိုင်တို့မောင်မီတို့ရတာပေါ့ကွာမှန်ပါလက်သုံးစီးတာကအစည်းတွေနဲ့နော်အစိုးတွေပေါ့ဗျာမှန်ပါအဲ့ဒါနဲ့ရမ်းတာကကဲမင်းဒါကိုရင်တံပေးတာပဲ
ကဲတကငါ့စီမှာမိဘတန်ရှိတယ်။ခြေကတော့မိချင်းမရှိပဲဘူး။အဲ့ဒီမိဘတန်နဲ့မိချို့သေချောက်တယ်ရောပြီးချွတ်လိုက်။တနေ့လုံးချို့နေတာကိုစောမောင်ရအသီးရှိတဲ့ပင်အစိုးလည်းဖြစ်ပြန်တော့ဘယ်မှာသာလင်းသွားပါ့။သွားပါ့။ဒါနဲ့သူ့ဆရာကြီးကအရှင်မြတ်ပြီးတော့လက်လျှော့ပြီးချွတ်လို့မရဘူး။ဘယ်နည်းနဲ့မှမိထတတ်ဖို့မရှိဘူး။ဆိုပြီးကြလာသူလက်လျှော့တဲ့ကြောင့်ကွာချက်။ရောက်တော့မှရန်တာကသူပင်ရင်လေးဝင်စားပြီးကြလာမြေကြီးကိုနှစ်ပိုင်းခွဲပြီးဒီကလာအောက်မှာငရဲကြီးကြဒီတကားကိုဒီလေဒီဖက်ကျင်တဲ့ကွင်ကြီးကိုပေါ်တော့အဲ့လိုပြလိုက်တဲ့အခါကျသူ့မျိုးတွေသူ့ဆွေတွေအကုန်မြင်နေရတာသူသွားမဲ့လမ်းနဲ့ဒီလမ်းကိုမှန်ပါကဲမောင်နှမဝါမိလို့ဘယ်တော့ကြောက်လာမယ်ဆိုတာကြောက်ပါဒါနဲ့ရန်တော်ကသူ့ရှိရင်ပဲဒကာဓမ္မတို့လက်ညှိုးနဲ့လက်မနဲ့ပူပြီးဒီကလာငရဲမီးလေးကိုတကောအဖြစ်လက်နဲ့နှမ်းပြီးဒီကလာငရဲမီးလေးပုတ်ဆင်းပြုတော့ယူလိုက်တာသူရှိတယ်ယူတာပဲသူတနေ့လုံးပြီးရှုပ်နေတဲ့ဥစ္စာမတောက်တဲ့ဥစ္စာအဲ့ဒီငရဲမီးလေးကိုဒီသင်လက်သုံးစီးတဲ့လောက်ရှိတဲ့သဖန်းသားတွေထဲမှာဖြတ်ပြစ်လိုက်သူရှိတယ်ပြစ်တခါရင်ရောက်ပြီနဲ့တကယ်နဲ့ပြကြဒကာဓမ္မတွေရိမ့်ပြီဘိုးစင်မျိုးလောက်ရှိတဲ့ငရဲမီးကလက်သုံးစီးတဲ့ကွကြတာနဲ့ပြကြတယ်နဲ့ဖြစ်တယ်ပါဘာလို့ငရဲမီးပြန့်တယ်လဲဆိုတော့ဒကာဓမ္မတွေရိမ့်ပြီအဲ့ဒီတည်းမှာကဲတကားကွင်ကြီးလူထွက်ရှင်သလားလူထွက်ရှင်လို့ရှင်ဒီမိစာမှတပါကွင်ကြီးမှာဘာမှဖြစ်ရှင်မရှိတော့မှန်ပါရေးမိကြဒီကာဓမ္မတွေလည်းတရိပ်ပြလိုက်ပါတယ်ခင်ဗျားတို့ဘုန်းကြီးခိုင်းတာကိုလောက်ရင်လောက်ပါမလောက်လို့ရှင်ဖြင့်ဒီမိစာမှတပါဒီဖြင့်ဘာမှဖြစ်မှန်ပါတပါကြဒီမိနဲ့လည်းတွေ့ရမယ်ဆိုတော့ဖြင့်ညင်းတယ်ကိုလိုသေးလားအဲ့ဒါကြောင့်ဒီလောက်တိတ်တွန်းပါတယ်ဆိုတာသဘောကျကဲငရဲမိကပိုးစင်းမျိုးလောက်ကလဲသုံးကြီးတဲ့အစည်းတွေအစိုးရင်းနဲ့သဖန်းသားဆိုတဲ့ဥစ္စာကိုကိုစောင်းကခင်ဗျားတို့မြင်မှုပါလေမှန်ပါအမှန်တန်ခက်တဲ့သားမှန်ပါအဲ့ဒါကြောင့်ပိုးစင်းမျိုးကငရဲမိလေးသူ့ရှိရင်ဖြစ်တာကိုကကိုစံလားတခါတည်းကိုပဲတဲ့ကြတာနဲ့ပြာရာဖြစ်တယ်တကယ်တဲ့ဘလောက်ပြင်းတဲ့ငရဲမိလို့မှန်ပါခင်ဗျားတို့ကြွတော့ပါငင်ရဲဆိုတဲ့ဥစ္စာဦးသိငရဲသွားမှာပဲဆိုတော့ပြောတော့ပါ잖아ဖြာတကယ်တမ်းဆိုတော့ခဏဉျံဖြစ်ရဲ့ဖြစ်ပါသဘောပါကြအဲ့ဒီတော့ဘိုးတဲ့ငရဲတဲ့ရောက်တဲ့ပုဂ္ဂိုလ်စကားဆက်မိလို့ပဲဒကာဓမ္မတွေပြောပါအောင်မယ်ဒီအလုံးလုံးချင်အောင်လို့သူမှကဲမယ်ဆိုတာသိအောင်လို့ရှင်းရှင်းလင်းလင်းပြောနေတာပါပါငရဲတဲ့ရောက်သွားတဲ့ပုဂ္ဂိုလ်တော့ပြင်းနေပြီဖြာတခါတော့ကြာကြပြီဒီကောင်လေးကုံသေးကူမှာတော့လားလို့မေးတဲ့အခါကျတော့ပြေးပါတယ်ကိုစုံမောင်နာမ်ဒေဝရကြာလိုက်ငရဲမိကလောင်လိုက်သေလိုက်ကံမကုံတော့ဒီကောင်ပြန်ပြီးတကနောက်ကံကနေပြီးဒီကောင်လှုပ်ခဲလိုက်နာမ်ပြီးပါဦးပြီးပါဘူးပြီးနိုင်ရမြင်သေးလားမြင်ပါဘူးကဲသဘောပါကြပါဒါဖြင့်ဒကာဓမ္မတို့ကဲဆရာယူဆရာရှာဖို့အချိန်ရောက်နာမ်ပါမရောက်သေးဘူးလားမရောက်ပါဘူးရှင်းပြီနော်ကောင်းပြီဒါဖြင့်ကဲဆရာယူဆရာဖြင့်ဒကာဓမ္မတို့က6တရားလားသိသိချာချာရှိတာလားလို့လဲခင်ဗျားတို့ကချစ်ပြီးတော့မေးပါပါပါသေးသေးချာချာခမရတန်ရရှိတဲ့ပုဂ္ဂိုလ်လာကြည့်ဘုရားဟောတဲ့သိချပါပါပါရှင်းမလားရှင်းပါအဲ့တော့အခုပြုံးတော့မဲရမှာကိုဆရာဘုန်းကြီးဆိုရင်လေဆရာမြခမရတို့မှတ်သားဖို့သိကောင်းပါပါအဲ့ဘောင်းနိုင်မကောင်းဘူးလားကောင်းပါဒီဘက်ကတရားတွေဝင်ကောင်းဘူးလားကောင်းပါသဘောပါကြပါပါဒါဖြင့်အခုအချင်းရှိသေးတယ်လို့ပြောလိုက်ပါပါဘယ်နဲ့ပြောအချင်းရှိပါလားအချင်းရှိသေးရင်ကဲမဲ့တရားကိုခမရတို့ဘုန်းကြီးကလည်းပေးပါမယ်ခမရတို့ကကြိုးစားပါတော်သေးတယ်အချင်းတော်ရင်မတတ်နိုင်ဘူးမှန်ပါတတ်နိုင်မှာမတတ်နိုင်ပါဘူးပြည့်တဲ့လူတွေအတွက်ကိုဘာတတ်နိုင်လဲမတတ်နိုင်ပါဘူးမတတ်နိုင်တော့ဘူးကလေးသူငယ်လူငယ်ထောင်တတ်တဲ့နားမရှိတဲ့လူတွေအတွက်ကိုမတတ်နိုင်ပါဘူးမတတ်နိုင်တော့ဘူးဆိုတော့သဘောပါမှန်ပါခိုင်းတာနဲ့ပဲဘုန်းနဲ့ကမိလက်ခရဲ့သူ့နာမည်ကမိလက်ခရဟန်းတဲ့အဲဒီမိလက်ခရဟန်းကဘောင်းနေမောင်းမေးရှင်ဗျာတပည့်တော်ကြောက်လာပြီကဲမဲ့လူမဲ့တရားကိုပေးပါလေခေါင်းကလူထွက်မလို့ပါပျောက်ခတ်ကိုကိုရင်ဆွေတွေမျိုးတွေကဟိုမြင်းနေမှန်ပါခေါင်းကငရဲမိတ္တတိကသူ့ရှိရင်ပြဘူးလားပြပါပြလိုက်တဲ့သူ့မှာရှင်းရှင်းလင်းလင်းသာမရမရှိပဲနဲ့ပဲသိမလို့ဘူးသိပါပါသဘောပါသာအဲ့ဒီကဲတော့သိသွားတော့မှတတိတော်ဖြင့်ဂိုင်းကဲမဲ့ရမယ်တရားကိုဖြင့်အသိခံပြီးရှာပါတော့မှဗျာစိတ်ကြောင့်ပါအသိခံပြီးရှာဂိုင်းတာဖြင့်ခရီးပဋိစ္စသမုပ္ပါပြတ်ဖို့တာရေးကြီးတယ်ဆိုပြီးဒီကလာသူကလည်းအထုံးမဲ့ဇွဲကကိုယ်တိုင်မြင်ပြီးဒီကလာလာရတာပဲတကြောင်အထုံးမဲ့ဇွဲကကိုင်းငါတော့ဖြင့်ဒီနေ့ညတော့မိတ်တော်ဘူးဆိုပြီးဒီကလာ
ကောင်းဝမှာတခါတည်းအဖို့ကြီးဆုတ်ပြီးကာလကိုစောမောင်တင်တာနာမှာတစ်ဆက်တစ်ဆက်ကြားလိုက်ရင်ဘယ်နည်းမှမဖြစ်ဘူးခြေတော့မှာလည်းရေဆုတ်ပြီးအဝန်းကုပတ်တာလမ်းသွားတဲ့အခါတစ်ဖက်မှာလည်းရေဆုတ်ပတ်ထားတော့တခါတည်းမှလေသူအိတ်ချင်တဲ့ဌိနာမိတာလာပါမလာမလာဘဲနဲ့တခါတည်းဖြစ်ဖြစ်ကျူးစာချလိုက်သဘောကျမလာဘဲနဲ့ဖြစ်ဖြစ်ကျူးစာချလိုက်တော့တခါတည်းမှလို့သောတာပန်မကဘူးသူအနာဂတ်တိနာမှာကဲဒါဖြင့်ဒါဘယ်နဲ့ရောက်ဒီဝိထုကိုဆရာဘုန်းကြီးလေးနဲ့နဲ့ကြည့်ဒကာဓမ္မတွေကြားဖို့အောင်ဆုံးမပါလိမ့်မလို့ဆိုတော့အနာဂံဖြစ်သွားတယ်ဆိုရက်သူသွားရမယ်သေချာပြီးသားလို့ပြေခုပြီးပါပြီးတော့တဘာကြသွားရမယ်လန်ကြီးကိုခုနရန်နဲ့ကမြေခွဲပြပြီးမင်းဒီသွားရမယ်ဆိုတာမပြဘူးလားအဲ့ဒါတွေကိုပဲတဲ့ဒကာဓမ္မတွေသူအသက်လောက်ထားတာတွေလဲဟောဒီကံဖြစ်နောက်ကပါလာတာတွေကိုဟောဒီကံဖြစ်ကဲဒါဖြင့်ကဲမှာယူမှာဒီတရားပဲဆိုတာကိုကကိုဆံကသိကြပါလားသိကြပါဘူးသိကြရင်တကယ်လို့ဒီတရားကိုပြတာမှန်ပါဘူးသိကြလဲရှိရင်ဒီတရားကိုလုံးပြမှာလုံးမှန်ပါဘူးသိကြလဲရှိရင်ဖြင့်ကုညာနဲ့မှာဖြင့်ဒီလောက်ပဲသိကြပါလားဆိုတာဖြင့်ဒကာဓမ္မတွေမရှင်းသေးဘူးလားသိပါဘူးကျွေးမနေဘူးဆိုတာလည်းကိုကိုကိုသိကြပါနော်မှန်ပါဘူးနောက်တုန်းကမိုက်ကျွေးတွေကိုနဲလားမနဲပါဘူးဒီကောမိုက်ကြတယ်မိုက်ကြွေးတွေကအဲ့ဒါအဟောင်းအသက်ကိုအဟောဒီကံဖြစ်အောင်လုပ်နိုင်တာဖြင့်ဒီမက်တစ်ချက်ပဲလို့ပတ်ပါတော့မလုပ်ထက်ဘူးရှင်းမလားအဲခိုင်ကြီးတော့ဘယ်နဲ့လုံးပေါ့ပေါ့နေလို့တော်ပါ့မလားပေါ့ပေါ့နေလို့မတော်ပါဘူးတရားဓမ္မတို့သူများသွားသလိုပြုံးသလိုပြုံးလို့သူများပဲသွားသလိုသွားနိုင်ရင်ဘုန်းကြီးတို့ကအပြစ်မဆိုပါဘူးသေကံဤမျက်ရည်ကျလာတော့အဲ့ဒါမသွားနိုင်လို့သူပြောတာပဲသဘောကျမသွားနိုင်လို့သူ့ဟာသူဝန်းနေတဲ့စိတ်ဓာတ်တွေပေါ်လာတာကိုတော့ဖြင့်မသွားနိုင်ကြောင်းကိုသူကိုယ်တိုင်ကသက်သေခံကြောင်းကိုလည်းမျက်ရည်ကလုံလောက်အောင်ပြကိုကပြဘူးပြရှင်းမလားဒါဖြင့်ငရဲသေးချာပြီးသားမိလက်ခရန်ကိုပင်ဖြင့်ဒီတစ်ချက်ကကျဲတယ်ဆိုတော့သာကိုသေချာကြပါဒါဖြင့်ဒကာရမတွေဖြစ်ဖြစ်တစ်ချက်မြင်ဖို့အရေးဟာဒကာရမတွေဤကိုယ်ပိုင်ပစ္စည်းအစ်စ်ပဲနာမကဲမဲ့ယူမဲ့လူအစ်စ်ပဲနာမတဘောကြပြအဟောင်းအသက်မိုက်ပစ်တွေပြေဖို့ရတရားအစ်စ်ပဲနာမဆိုရဲဘုလားဆိုရဲပါအဟောင်းအသက်မိုက်ပစ်တွေကိုပြေဖို့ရပါဘုရားခိနံပုရဏနဝသတိတမုန်နေနာမသိကြဘုလားသိကြပါကဲတော်ဖြင့်ဒကာရမတို့လုံးကြပါစို့တဲ့ဒီဥစ္စာဒီတရားပဲကျွတ်တို့နှလုံးသွင်းကြပါစို့ကဲမဲ့ယူမဲ့တရားပဲပြည့်ရတို့ကိုယ်ပိုင်ထားပြရစီတော့ဆိုရဲဥစ္စာခမရတို့အကုန်တင်းတင်းရဲရဲလျှောက်ဖို့ဝတရားရောက်ရောက်ပါမရောက်သေးဘူးလားရောက်ပါရှင်းပြီနော်ရှင်းပါဒါရရင်သေချာပြရမယ်ကဲဓမ္မတို့ဒီဥစ္စာဘာမှပူစရာမရှိဘူးအချင်းရှိသေးတယ်ရှင်းပြီသေးတယ်မှန်ပါသဘောကျရှင်းပါဒါလို့ဟောပါလေအချင်းရှိသေးတယ်ရှင်းပါသေးတယ်ရှင်းရှိသေးတယ်ရှင်းပြီသေးတယ်ဆိုတော့ကိုရတာကတော့ပြင်းတော့သွားနေတာတော့သေချာတယ်မှန်ပါတို့တော့လည်းဟိုမှာမရောက်ခင်သေးလေးပြီးလိုက်ရင်ကောင်းမှန်ပါဘူးဒီမဲ့ကတည်းကဒီခန္ဓာကိုယ်ကြီးကကိုယ်ကသွားမသွားသွားတို့တော့ခင်ဗျားတို့တရားနာလာနိုင်ပြီးတော့ဒီကပြန်အထုတ်ခြင်းရသေးတော့ဆင်းပြီသေးတယ်မှန်ပါမဆက်တော့ဘူးလားမဆက်ပါဘူးဒီရှိတဲ့ခေါက်ပတ်တော့လိုက်ရလို့ရှင်းတော့ဖြင့်မြေကြီးဆက်လက်နဲ့သေဘောဝင်ပြီးအပယ်သွားရုံပဲမှန်ပါသိပြန်ပါရှိသေးတယ်မှန်ပါသဘောပါကြဒါဖြင့်တို့ချိန်ပြီးတာဟာဒီနေ့အမှန်မင်္ဂလာကျက်တည်ရှိတဲ့နေပဲဆိုတာသုံးပြချက်ချဖို့ပဲ။သဘောပါလား။ဗတရားရှိနေတာလားလုံလောက်အောင်ပြောတာလား။ဟုတ်ပါဘူး။တရားရှိနေတာမဟုတ်ပါဘူးကိုယ်ဆောင်မတရားရှိကြုံမောရုံရှိတာပေါ့။ဟုတ်ဘူးလား။ဟုတ်ပါဘူး။ခင်ဗျားတို့အာဟုစစ်ကိုရွေးနိုင်တော့ရွေးပြီးတကလားဘုရားဟောတဲ့ကမှဘုရားကိုယ်တော်မြတ်ကြီးပဲအဓိကထားတယ်ဆိုတဲ့အကောင်းဆုံးကိုပေးခြင်းလို့တော့ပြောနေ။မှန်ပါပါ။သဘောပါလား။အကောင်းဆုံးတရားသိပြီလား။သိပါပါဗျာ။ခေါင်းကလည်းညောမနာပါရေးလေးတော့တချောင်းနဲ့ဒီရှေ့ကိုတပတ်သေးဆွဲလိုက်ပါမောင်နဲ့မောမီတို့ကအနံလေးတသက်တော့ပါသက်သက်ကလေးတော့နှာခေါင်းနဲ့ရောရောအဲဒါတော့ကကယ်နိုင်တယ်ဆိုတော့ပုံဟောပေါ့ပါပါတပတ်ကြရတာဒါတော့တော့မလုပ်သင့်ဘူးလားလုပ်သင့်ပါဒီကိုကြော့ရင်လည်းခွန်ကြီးတို့လည်းမတတ်နိုင်ခရီးလည်းမတတ်နိုင်ပါပါဒါတော့တော့လုပ်သင့်တယ်ပါပါကိုစန္ဒဘန်းနဲ့လုတ်တယ်မလားအဲလုတ်ပြအောင်လုတ်ပါဆိုတာကိုလည်းသတိပြလိုက်ပါလေလုတ်ပြအောင်လုတ်ပါဆိုတာသတိပြလိုက်ပါလေဓမ္မမလုတ်လို့ရှိရင်ဖြင့်ကောင်းဘုံကြီးဆက်လက်နဲ့သွားရမယ်ခီးမြင်ပြီးဒီကလာကဲမဲ့ယူမဲ့လို့မရှိဘဲနဲ့ဒီကိုယ်ဒီကရာဖြစ်နေက
ုဆုံးမအောင်သွားရလိမ့်မယ်။မှန်ပါဗျာ။သဘောကျ?မှန်ပါဗျာ။ခင်ဗျားတို့ကြားတဲ့ပစ္စည်းကလည်း၆ပန်းရရတာ။မရပါဘူး။ဒါရီသမီးတွေရော?မရပါဘူး။မရပါဘူး။ဆရာကောင်းကပါ?မရပါဘူး။မရတော့ဘူး။ခင်ဗျားတို့ကရှားပွေရတဲ့ခေဘဝကသူညာတော်လေတဲ့။ဒါမသေးမဲ့အနာပြောတာပါ။မှန်ပါဗျာ။သေမဲ့အနာကြ။မရပါဘူး။မရပါဘူး။ရှားဖို့တောက်ဖို့သူညာတော်လေ။ကျန်ရတဲ့စားနိုင်တော့ပြောတာပါမစားနိုင်တဲ့အချိန်ကျတော့စားဖို့တော့ဖို့ဟုတ်သေးရဲ့ဟုတ်ပါဘူးတပါးကြဒါဖြင့်ဒုလုံနေတဲ့လူကစားဖို့တော့ဖို့ဆွညာကြတာအစအဆုံးမလိုက်ပါနဲ့ဘာလို့နာခံရှိနေတဲ့အခါကျတော့ဒီသမင်းနဲ့ရင်းကိုနမ်းနေတာဗျမှန်ပါဟုတ်ဘူးလားဒီကနေ့ကျတော့ဇွန်းနဲ့ကော်ခဲ့တာတော့မှပြီးနေပြီပြင်မဲ့ထွက်လာတယ်မစားနိုင်ဘူးစားနိုင်နေရဲ့လားတပါးကြဟောဒုလုံနေတဲ့ဥစ္စာဥဇာနာဇာသေးသာဆိုတာမဟုတ်ပါလားဟေးဒါလေးလည်းသုံးမြတ်ချပါဘာမချတယ်မလားအခုမောသလားခင်ဗျားတို့အသေးမှလည်းသုံးပါဆိုရင်တို့ကဲမဲ့ယူမဲ့အစ်စ်တရားကိုပြောနေတယ်မှန်ပါဘာတပည့်ကြပါလားကဲဒါဖြင့်တရားတော်များတို့ခင်ဗျားတို့ခန္ဓာကိုတားမပြဘဲနဲ့လေဒီခொနဲ့ကဲမဲ့ယူမဲ့တရားကိုတွေ့နိုင်ကြမြင်ရလားမမြင်ပါဘူးမမြင်တော့ခန္ဓာကြီးဖြစ်စဉ်ကိုတန်းပြရလိမ့်မယ်မှန်ပါဘာဒါကြောင့်ဒါမပြောရင်ဘယ်လိုရ?ရပါရ။ရနိုင်မလား?မရပါဘူး။ကောင်းပြီ။ဒါဖြင့်ဒကာဓမ္မတို့အက္ခာလီကောခါမလဲအကျိုးကိုပေးဘဒုရုံဖုန်းငါမဟုတ်သောကဖြစ်လာတဲ့ယဟံပဲ။အပေသွားဖို့သေချာသီးတာမဟုတ်လား?မှန်ပါဘူး။ရေတောင်ပြောင်းနေပြီကိုစော။မှန်ပါဘူး။ရေပြောက်တာကတိတ္တဖြစ်နေ။မှန်ပါဘူး။လူစင်စစ်ကတိတ္တပဲပြောင်းသွားတယ်။သဘောကျ?မှန်ပါဘူး။နောက်တစ်ခါငရဲတွေကိုရန်တာကပြလို့ကိုယ်တိုင်မြင်ရတာလဲသူ့သွားမဲ့လံပြ။မှန်ပါဘူး။တပည့်ကြပါ။မင်းအခုအရှင်ဆုံးပြိတ္တာသေတော့ငရေဖြစ်ငရေသားဖြစ်ရမယ်။ဒါကိုဟောရှာတယ်။ဒါတော့ဘုန်းကြီးလိုဗဇ္ဇနဲ့ပြောတာမဟုတ်အလုံးနဲ့ပြရည်။မှန်ပါဘူး။တပည့်ကြပါ။အဲ့ဒါတောင်မှခொနည်းကတစ်ချက်ကနေကယ်လိုက်တာကိုစောမောင်အနာဂံရန်တာအနာဂံဖြစ်သွားတယ်ဆိုတော့ဖြင့်သိကြသေးဘူးလား။သိကြပါဘူး။ဒါပြန်အက္ခာလီကောဆိုတာပေါ်ပါလား။အခါမင်းကျုပ်ပေးတဲ့တရားပဲ။မှန်ပါဘူး။ရှင်းမလား?ရှင်းပါဘူး။ဒါပေမဲ့ဓမ္မတို့ကျွေးမရှိတဲ့အကုသိုလ်ကျွေးမရှိတဲ့ပုဂ္ဂိုလ်ဒီတရားပွဲတစ်ပွဲလုံးမှာဘယ်သူမှမရှိဘူး။ရှိပါဘူး။ကျွေးနေတဲ့ကျွေးမှန်ပါဘူး။ဒါခင်နဲ့ကျွေးသမီးခင်နဲ့ကျွေးပြည့်ရှိခင်နဲ့ကျွေးမှုသားသုံးနဲ့ကျွေးမရှိပဲဘူး။ရှိပါဘူး။အဲမျိုးမျိုးကျွေးတွေပေါ့ဗျာ။တခါတည်းဒေါသဖြစ်ရတဲ့ကျွေးတွေကိုရှိပါဘူး။ဒါပေမဲ့သွားမကျွေးတွေကိုဗျာ။အဲ့တော့ကျွေးရှိနေတဲ့ပုဂ္ဂိုလ်ကအေးနေအယူဖြစ်သွားမှလည်းခွန်ကြီးရဲ့ဆွေးမှန်ပါဘူး။ကျွေးတွေကလူတိုင်းရှိကြရတယ်။အခုတို့ကျွေးတွေရလေ။အဲအဲ့ဒီပုဂ္ဂိုလ်ကကျွေးမဆက်ဘူး။ဖြစ်တဲ့ကိုမြင်နဲ့ညာနဲ့ကျွေးမဆက်ဘူးဆိုရင်ဒီပုဂ္ဂိုလ်ကကျွေးရှိရတဲ့အတိုင်းကျွေးဆရမယ့်အလုပ်ကိုမလုပ်ချင်းသေးဘူး။သူအယူတစ်မျိုးပဲလို့လဲစွဲချက်တင်။မှန်ပါဗျာ။တင်နေမတင်နေ။တင်နေပါဗျာ။သဘောပါလား။ပါပါ။ဒါဖြင့်ဒကာဓမ္မတွေဒီထဲမှာကျွေးကင်းတဲ့ပုဂ္ဂိုလ်ပါကြပါရဲ့လား။ပါပါဗျာ။ဒီကျွေးပါနဲ့ဆက်ရမှာတော့လို့မေးလို့ရှိရင်အပေတော်ပြီခန္ဓာနဲ့ဆက်ရမှာပါသဘောကျအပေတော်ပြီဘာနဲ့ဆက်ရမှာပါခန္ဓာနဲ့ဆက်ရမယ်ကြည့်ဒကာဓမ္မတို့မဉဏ်နဲ့ဆက်လိုက်လို့ရှိရင်မပြီးဘူးလားပြီးပါဘူးမဉဏ်နဲ့ဆက်လိုက်တော့ငရေဝတ်သိငရေမင်းငိမ့်ကိုအပေလေးပါကုန်မသိဘူးလားသိပါဘူးသရဝပါရိစ္ဆဝိပ္ပမုတ်တော်ကိုပြသာဝတ္တဒက္ခနာသံ္မာရရတချက်တည်းမြင်လိုက်တယ်ပြီးပါတယ်ကွာမှန်ပါဘုရားဒသနာသမ္မာရာယတော့မလာဘူးလားတချက်မြင်တဲ့ကိစ္စပြီးပါတယ်မပြောဘူးလားပြောပါဘူးကဲဒါဖြင့်ငကိုကပြောခဲ့တဲ့စကားနဲ့ခင်ဗျားတို့အဟောင်းလဲကုန်တယ်သိလဲကုန်တယ်ဆိုလဲပြီးကြီးပဲသဘောကျသာဝကဒသနာသမ္မာရာယလို့ဆိုလိုက်တယ်ပြီးကြီးပါပဲသဘောကျအဲ့တော့ဘာတွေကိုသိသိကြကြလေးလေးစားစားနဲ့လုံလုံလောက်လောက်ရဖုန်ကြီးကပြပြီးဒီကလာနေတော့ဩတချက်မြန်အလွန်ရေးကြည့်ပါလားဆိုတာဖြင့်ယနေ့ဆုံးဖြတ်ချက်ချတော့မှန်ပါရှင်းနေတော့ကဲရှင်းလို့ရှင်းတချက်မြန်ပဲပြကြပါစို့မောင်နေမောင်ပါပြီဆိုနော်တချက်မြန်ပြကြပါစို့တော်သေးတယ်နော်ဒကာဓမ္မတွေတော်သေးတယ်ချိန်ပြီသေးတယ်မှန်ပါအားလုံးဒကာဓမ္မတွေဘယ်လိုဆုံးပါပါလဲဆုံးပါပရှင်းပြီနော်ဘယ်လိုတော့အချိန်မီတုန်းဆိုတော့တပည့်တော်တို့ဗာမယားယူကြည့်နေလို့တုံးလို့ကိုကကိုဆံလိုက်တော့မေးဖို့မသိဘူးလေခန္ဓာကိုယ်ပဲသွားနေရက်လို့ရမရောက်ခင်လေးမှန်ပါဒီတစ်ချက်ဟောပါသဘောကျမရောက်ခင်လေးကိုဒီဥစ္စာလုတ်ပြောင်းလို့ရမှာဒါလုံးနေတုန်းလည်းရနေလို့အောင်းမဲ့နေအောင်းမဲ့မနေနဲ့ तू ကတော့သွားလာမှသွားတယ်သဘောကျဒါရတာပြေနေကြရမှာတို့
အချိန်မီချိန်မီကလေးကျုံသေးတာကိုအယူဆိုင်တော့ဖို့အရေးဟာကိုယ်အရေးပါပါလေအချိန်မီဆွေးတွေ့တဲ့အရေးဟာကကိုယ်အရေးပေါ်ကြပေါ်ပါအဲ့တော့တန်းငယ်သေးလို့သမင်းငယ်သေးလို့ပြည့်စင်ငယ်သေးပြည့်စင်နေသေးလို့အဲလိုတော့မပြည့်သေးလို့ဒီရှင်ကြီးမလာပါနဲ့ကိုယ်ခန္ဓာကဘယ်သွားတော့မှမေးနာမပါဘုရားသေးလမ်းကိုရက်လို့ရတယ်ရက်လို့မရတဲ့ရှိသွားနေတဲ့အသွားကိုခမားတို့ကအဲဟိုလူငယ်သေးလို့ဒီလူငယ်သေးသူ့လူလားမြောက်သေးလို့သူ့ကျမ်းစိတ်ကလိုသေးလို့ဟောသူစားစိတ်ကလိုလေးလို့သူ့တီတော်မဟုတ်ရေးအားလူချင်းတူတူသူချင်းများဖြစ်ဖို့ရှားနေရလို့ဒါစကားတွေကိုမထည့်ပါနဲ့ဘုဆုံးပေါ့နားပါဟောမိတဲ့ချက်ကိုတက်မှာတက်ပါဘူးကိုသွားတဲ့အရေးကိုကြည့်တာနားပါကိုသွားတာကရက်ရရပါအဲ့ဒါအရေးကြီးပါသဘောကြကြကိုသွားနေတဲ့ခန္ဓာကဘယ်သွားနေရက်လို့ရမယ်ဟိုရကြီးပြင်းတာလူချင်းသူချင်းများဖြစ်ဖို့ရကခင်ဗျားတို့ကရရလို့ရှင်းရင်တော့ငါကရပြီးဒီကလာစောင့်မယ်ဆိုရင်ကြိုက်မကြိုက်ဘူးလားကိုရစောင့်ချိန်ရှိတဲ့ခန္ဓာမျိုးရထားတာမရမနာသွားနေတဲ့ခန္ဓာရထားတာဟေးကိုကကိုဆန္ဒတော့ပေါ်ဗလားဒါရင်ဘယ်နဲ့လောက်ပါတော့လို့မေးဖို့မလိုဘူးလားသူရေးကိုစကားတွေဆက်ပြောမှာလားကိုရေးကိုပြောမှာလားအဲ့ဒါခင်ဗျားတို့ကလွယ်နေလို့ဒီအခုပြင်ပေးနေတာခင်ဗျားတို့စင်ကြီးလဲပြီးဆုံးမဖြစ်ကိုကတော့ဖြင့်ကိစ္စမရှိပါဘူးဒီလိုကြီးလားဟောဒီဘုစုခယုတွေကလူလားမပြောပေးလို့အဆရှိဒီနဲ့ခင်ဗျားတို့ကလဲတဲ့စင်ကြီးကသဘောကျတရားနေတဲ့ပုဂ္ဂိုလ်ကလဲတာကျမလားရက်နေတဲ့ပုဂ္ဂိုလ်ကိုကိုရက်ဆိုင်နေတဲ့ခြင်းလည်းဒီစင်ကြီးလဲတာကိုကိုကဟိုသွားနေတယ်သုတ်တံအရောက်ပြေးနေပြီရောက်လို့နေပြီဆိုရင်ဒီစင်ကြီးလဲပါမလဲပါဘူးသဘောကျအဲ့တော့ဒီစင်ကြီးလဲရလဲလဲတဲ့မလဲတဲ့မလဲပါဘူးပေါ်ကလားဒါအိမ်ကြလာလို့ရှိရင်ဖောက်ပြန်ပြီးမသွားလိုက်ပါနဲ့သဘောကျကိုကကိုဆန္ဒဘယ်လိုမှားတော့ဖောက်ပြန်မှာကိုရေးလိုက်ရလို့မရဘူးသဘောကျရလို့ရလို့ရှင်ရောက်ဆောင်ပါလို့ဆရာဘုန်းကြီးကဒီဓမ္မတွေကိုလေးလေးနက်နက်ပဲပြောပါတယ်ရောက်ဆောင်လို့ရရင်ဆောင်ဆောင်မင်းခန္ဓာကိုရလို့ရသလားအမြဲတမ်းပြည့်နေသလားကပြည့်လားအဲ့ဒါခင်ဗျားတို့ကတည်တော်ထားပြီခင်ဗျားတို့ကသင်္ကြန်လေးဒီကလာနေတာကိုဖြစ်ဆိုကိုမသိလို့သင်္ကြန်လေးတာကိုဖြစ်ဆိုကရလို့ကိုရရတာအဲ့ဒါကိုဖြစ်ဆိုမသိတဲ့ပုဂ္ဂိုလ်ကလဲတဲ့သင်္ကြန်ဒါပြန်ကိုဖြစ်ဆိုမှကိုမသိဘူးဆိုတော့အတိတ်ပဲလေမောင်နဲ့မမမီလုံလုံးနဲ့ကွာဆိုလိုက်မဆိုလိုက်ပေါ်ရပါလားဒါပြန်ဓမ္မတို့ကိုဖြစ်ကပါပါလေဖြစ်ဆိုဆိုတော့ကသူများပြောတာကိုခန္ဓာအသွားကိုကပုဗ္ဗံရောက်ပြင်းနေလို့ဆိုတာကသင်္ချာပါသင်္ချာပါဒါပြန်ကိုရထားတဲ့ခန္ဓာဒီအကောင်းရထားတာလားဟုတ်လားပုဗ္ဗံကိုသွားတဲ့ခန္ဓာရှိကိုရထားတာသဘောကျကျေးလို့လွတ်ကြမလွတ်ပါဘူးဒါကရှောင်းလို့ကောမလွတ်ဘူးအဲတိန်းလို့ကောမလွတ်ဘူးဒါပြင်ရှောင်းလို့တိန်းလို့ကျေးလို့နောက်တစ်ခါမသေးရအောင်ဖြင့်ခொနဲ့ကတစ်ချက်သေးပဲအရေးကြီးမှန်ပါဘူးသဘောကျပါအရေးကြီးပါတစ်ချက်သေးပဲအရေးကြီးနေတယ်ဆိုတော့ဩဒီတစ်ချက်ဖြင့်တို့မိအောင်လုပ်မယ်ဆိုတာလေဒီဆရာသမားနဲ့ပြောလို့တော်တော်သေးတယ်မှန်ပါတယ်တဘောကြ။ဗာမင်းရဆရာသမားနဲ့ပြောမယ်ဆိုကိုကဒီလိုဟာကိုဟောမှာမဟုတ်တော့ဘူး။မှန်ပါဘူး။ဟောပါမလား။ဟော။မင်းနောက်ဘဝကံစားရေးกว่าဆရာနောက်ဘဝပြေဦးกว่า။တဘောကြ။မှန်ပါဘူး။နောက်ဘဝကံစားရေးဆိုတော့ကိုစောင်းမှာဘာဟောတာ။နောက်ဘဝပြေဦး။နောက်ဘဝမင်းနောက်ဘဝသာသမီနဲ့မင်းပူလိုက်ဆွေးလိုက်သေးလိုက်กว่า။နောက်ဘဝကောင်းဖို့မြေကြီးဆွဲပြီးကြလားနမိတ်ဆင်ပြီးအပေသွားလိုက်กว่า။မှန်ပါ။ဒီလေးပဲမရဘူး။မှန်ပါ။အမှန်မဆိုးရဘူးလား။မှန်ပါ။အဲ့ဒါကြီးတော့ဆရာရင်တကရင်ဖြစ်ပြီးကြလားနေတဲ့တဲ့ဒဂရမတွေနောက်ဘဝဆိုတာဒီခမည်းတော်မသေးကြဘူးနော်မဆွတ်ရဘူးလားသေကြလို့ရှိရင်လည်းဒုက္ခရမှာပဲသေကြရင်ဘာရဒုက္ခရအဲ့တော့ဒုက္ခဖြတ်တဲ့လူကိုဒဂရမတွေလုံးတဲ့မလုံးတဲ့များလုံးတယ်ပါရှင်းမလားရှင်းပါဒါပြင်ဒုက္ခဖြတ်ကြပါစေဒဂရမတို့ဒါရင်ဒါပြင်အဂါလိကောဆိုတာမောင်နိုင်ပါလို့ဗေဒရတဲ့ကွာဆောင်းနေပါဘူး။အော်ဒါပြန်ချက်ချင်းကျူပေးတယ်တရားဆရာချက်ချင်းကောင်းစားရေးကတော့ဟောပါတော့ကိုကဒါပဲတောင်းမှာ။ချက်ချင်းကောင်းစားရေးကဟောပါတော့တပည့်တို့ကချင်းကြည့်ခန္ဓာနဲ့ဆက်နေလို့တော့ပြည့်ပြည့်မြင်သေးလား။မြင်ပါဘူး။အဲချက်ချင်းကောင်းစားရေးချက်ချင်းနိဗ္ဗာန်ရောက်တရားကတော့ဟောပါတော့နေမလို့ရှင်ဒီကျွေးတွေကလိုက်နေမယ်ရှင်ခန္ဓာနဲ့ဒီဆက်ရမယ်ဆိုတော့ခொနဲ့ကပြောခဲ့သလို
လေဦးရင်တကောင်ကတကောင်ဖြစ်လိုက်မိလောင်လိုက်ကြောင်းလိုက်နောက်တကောင်ကငါစားထိုးပေးလိုက်ဒီစီလူပဲမကြဘူးလားကြားပါဘယ်တော့ပြေးမှာတော့ကြားပါသဘောကြားကြားပါအဲ့ဒါတွေဖြင့်မဆက်ပြရစီနေတော့ခင်ဗျာတခါတော့အကာလိကောဆိုတဲ့အခါမင်းကျိုးပေးတဲ့ပန္နယတက်တဲ့နိဗ္ဗာန်မက်ကိုသာလဲနိဗ္ဗာန်အာရုံပြုနိုင်တဲ့မက်ကိုသာလဲအရေးကြီးပေးပါတော့ဒါပဲတောင်းမှုပဲရှိတော့ဒါပြန်ပါရှိသေးတယ်မှန်ပါဘူးသဘောပါကြကဲဒါဖြင့်ဟောကြပါစေတရားဓမ္မတို့ဒီခန္ဓာပြီးနောက်ခန္ဓာမလာရင်အေးတာပဲမှန်ပါဘူးဘယ်နဲ့ဆိုကြဒီခန္ဓာပြီးနောက်ခန္ဓာမလာရင်ဒီကံနာပြီးနောက်ခန္ဓာမလာရင်တရားဓမ္မတွေသိကြပါလားသိပါပါနောက်ခန္ဓာမလာတော့ဘယ်တွေဦးကစောင့်နေမှာလဲစောင့်ပါပါဘယ်ငါပွဲကြီးတွေကျွတ်တော့တိုးကြလို့သိတယ်သိပါပါအဲဒုက္ခကဒုက္ခတွေဟူသေးနဲ့သိကန်းရှင်ကန်းပြတ်ပါလိမ့်မယ်မှန်ပါပါပြတ်ပြီပြတ်ပါဘယ်သူပြတ်မှာလဲဆိုတော့ခေါင်းငါတစ်ချက်ချင်းမြင်တဲ့ပုဂ္ဂိုလ်ပြတ်တယ်လို့ဆိုနေတယ်မှန်ပါပါဘယ်သူပြတ်မှာလဲတစ်ချက်ချင်းမြင်တဲ့ပုဂ္ဂိုလ်ဒါဖြင့်ဒီတစ်ချက်ချင်းမြင်တဲ့ပုဂ္ဂိုလ်ဟာသူစုတယ်လို့ရှင်ဖြင့်ဒုက္ခသိမ်းတဲ့စီသူရောက်မှန်ပါပါတခြားရောက်တဲ့ရှိသေးလားသိပါပါပေါ်ကြပါလားပေါ်ပါဒါတော့ကြောင့်မေဘွဲ့မောင်ဘွဲ့တွေကိုစောမောင်အကုန်သိမ်းပါမှန်ပါတပည့်ကြပါပါမေဘွဲ့မောင်ဘွဲ့တွေဆိုတော့ရှာမို့ပါဘူးမကောင်းလို့သွားရတာတွေမကောင်းလို့ပြောရတာတွေဟုတ်လားမနေတာလို့မေးရတာတွေကိုကဒါတွေအပူတွေခုန်တာမှန်ပါအဲ့ဒါတွေသာပြုပြီးကြလားဆေးမိမိသားရမယ်အချိန်မှာဆေးသာမိတော့ပါမှန်ပါဟုတ်လားမေဘွဲ့မောင်ဘွဲ့ဘာလို့ကသတိရမယ်ဆောင်ကျင်ရမယ်ဆိုတာသဘောကျတစ်ချက်မြင်ပြီးရင်ခင်ဗျားတို့မယ်ဘက်မောင်ဘွယ်တွေလှုပ်ချင်လို့ပါအမှကိုအာကိုရအာထာရမရှိခင်ကိုဒါတွေမယ်ဘက်မောင်ဘွယ်ကြီးဆိုင်မနေပါနဲ့အမှသဘောပါအဲဒါတဲ့ပရိစ္ဆေသမုပ္ပါပဲပရိစ္ဆေသမုပ္ပါဆိုတာသာလားခန္ဓာလားခန္ဓာပါသဘောကျပြီခန္ဓာပဲပရိစ္ဆေသမုပ္ပါဆိုတာခန္ဓာပဲဘယ်ခန္ဓာရောလို့ပြောလို့ရှိရင်ဘုန်းကြီးပြန်တယ်ဘုန်းကြီးခန္ဓာပြိစ္ဆာသမုပ္ပါဒ်။မှန်ပါဗျာ။တရားနာတဲ့ပုဂ္ဂိုလ်ကလည်းတရားနာပါဗျာ။အဲအဲဒီယခုခန္ဓာပြိစ္ဆာသမုပ္ပါဒ်သည်နောက်ခန္ဓာမဆက်လို့ရှိရင်ဖြင့်ဒကာရမတို့ဘာဒုက္ခရှိကြမြင်သေးတယ်။မှန်ပါဗျာ။သဘောပါ။အာမေဒါဖြင့်ဒကာရမတို့ဘဂဝါစဝိဇ္ဇာတဏ္ဍာကဆိုတာသိပါလေ။ဟောဒီကသိချင်တယ်မောင်နဲ့မောင်မီတို့ဘာတော့ဝိဇ္ဇာဝိဇ္ဇာဘယ်ဘောတတိရှိပါလေသစ္စာလေးပါးပါဘုရားအဲတရားဓမ္မတို့သစ္စာလေးပါးမသိဘူးတဲ့ဒါဖြင့်နိဗ္ဗာန်ရောက်နေတဲ့တရားမဟုတ်ဘူးပေါ့သဘောကျလားကျပါပါဒါဖြင့်အဝိဇ္ဇာရှိနေတဲ့ပုဂ္ဂိုလ်မှာတရားဓမ္မတို့ဘုရားမရှိတဲ့ဒီတန်ကြီးကရှိပါပဲခန္ဓာရှိနေတာဘုရားဘုရားရှိတဲ့ဒီတန်ရှိတာပဲကောင်းပြီဒါဖြင့်အဝိဇ္ဇာရှိနေလို့ရှိရင်သင်္ခါရနှစ်ခုလာမယ်ဟုတ်လားလာဘူးလားလာပါအားဖြင့်လို့လာရပါလိမ့်မလို့မေးလို့ရှင်းဖြင့်မောင်နေမောင်ကြီးတို့ရှင်းပါတင်္ခါရနှစ်ခုဘယ်နဲ့ကြောင့်လာပါလိမ့်အဝိဇ္ဇာရှိလို့လားအဝိဇ္ဇာမရှိရင်အလားသဘောကျလားဒါဖြင့်ဒကာရမတို့အဝိဇ္ဇာရှိလို့တင်္ခါရနှစ်ခုလာတယ်တင်္ခါရဆိုတဲ့ဒီဘက်ကကုသိုလ်ဒီဘက်ကခြူသောဘုဘဝခြူသောတယ်သဘောကျလားဒါမေအဝိဇ္ဇာဖြစ်เสียတင်္ခါရအဲ့ဒီတစ်ခုဒီဒီခုကတော့ဝေဖန်ထားပါတော့ဒဂရမတို့ကျွတ်ခမားတို့အဟောင်းကျွေးပါပဲမှန်ပါဗျာရှင်းမလားရှင်းပါအဟောင်းကျွေးမဟုတ်ပါရဲ့လားဟုတ်ပါဘူးဒါအတိတ်ဘဝကိုဗျာမှန်ပါအတိတ်ဘဝကကျွတ်မှာဘယ်သူများပြည်ပြန်လိုက်ပါလိမ့်မတော်လို့လက်တယ်ရှာတော့ဘာပြုပါလဲဝိညာဉ်ပါပါကဲဒါအတိတ်ဘဝမဟုတ်ဘူးလားမှန်ပါရှင်းပြီနော်ရှင်းပါဒါဖြင့်ဒီအတိတ်ကံဒီကအတိတ်ကဘောင်နေမောမေးတယ်ဒါဝိဇ္ဇာလည်းအကောင်းတရားဟုတ်ကဲ့လားဟုတ်ပါဒီသင်္ခါရဟုတ်ပါဒါဒီကျွေးလေးပြင်မယ်လေမှန်ပါရှင်နာပူရနာနဝနာတိတပါသဘောကျအဟောင်းလည်းပြင်မယ်ရှင်းမလားရှင်းပါကဲဒါကအတိတ်ဘဝထားတော့သင်္ခါရဖြစ်ဖြစ်ဝိညာဉ်ဟောတာပြစ္ဆုတ်ဘဝဘဝကျွတ်ပြိစ္ဆေနေတာဒီကစားပြိစ္ဆေဝိညာဉ်မဲ့တာဒါပြစ္ဆုတ်ဘဝဘဝစလာပြီမစသေးဘူးလားကောင်းပြီဝိညာဉ်ရှိလို့ရှင်းဖြင့်နိုင်ရောက်လာတော့မလားပဲအခုတရားနာနေကြတာဝိညာဉ်လည်းရှိတယ်နိုင်ရင်လည်းရှိပါရှိဘူးလားရှိပါဝိညာဉ်ဆိုတာစိတ်ပေါ့ဗျာနိုင်ရောက်ကစေစိတ်နဲ့ကျန်ရုပ်ပြီပေါ့သဘောကျအခုတရားနာနေကြတဲ့ဓမ္မတွေဒီသုံးခုနဲ့နာနေသဘောကျဒီသုံးခုနဲ့ဒီသုံးခုရှိလို့နာနိုင်သေးတာဘူးဒီသုံးခုမရှိရင်နာပါဘူးတို့ပါလေတဲ့ဒီပုဂ္ဂိုလ်ကနာသနာနေရတယ်မျက်စိနာနာကောင်းငါချင်းငါမဆုံးသေးတော့ဝိညာဏပြည့်ကနာမ်ရူပပြည့်စရာပါလာရမှာဆိုတော့မျက်စိနာနာကောင်းတရားကိုစိတ်ပါရဘူးလေပါဆောက်ခုပေါ့ဗျာရှင်းမလားရှင်းပါဘူးအဲဒါရီရှိလို့တရားနာနိုင်တယ်ဆိုတော့ပေါ်သေးဘူးလားပေါ်ပါဘူးပေါ်ပြီဒကာရမတို့အဲဒ
ဒါဘယ်လိုပါလိမ့်မလို့ဆိုတော့အိုတပည့်တော်တရားနဲ့ဒါရင်းနဲ့နားနေတာမှန်ပါပါဆိုတော့ပဲဟုတ်ပါဘူးပရိစ္ဆေသမုပ္ပါဒ်စာလခန္ဓာလားဆိုတော့ရှင်းပါခန္ဓာပါပေါ်တယ်ဘုလားစာလခန္ဓာလားခန္ဓာပါပဲဆိုတော့သိကြသေးဘူးလားသိကြပါဘယ်လိုပြင်ဒီအာရမတွေရှိပဲသွားပါဦးနဲ့ဒီမျိုးလုံးသားသာကောင်းလို့ကကိုယ်စိတ်ရှိလို့ရှင်းဖြင့်ဟိုလူနဲ့တွေ့ခြင်းဒီလူနဲ့တွေ့ခြင်းဟိုအုံနဲ့တွေ့ခြင်းဒီအုံနဲ့ကဟိုသားနဲ့တွေ့ခြင်းဒီသားနဲ့တွေ့ခြင်းဆိုတော့ဖတ်တာလာမယ်လာပါမလာဘူးလားသဘောကျဒါဖြင့်ဒကာဓမ္မတွေဒါကောသူများလာခုတရားနာနေတဲ့ခန္ဓာလားတရားနာပါသဘောကျတခြားကောင်မဟုတ်ခင်ဗျားတို့ခန္ဓာပဲမှန်ပါသဘောကျပါကျင်းတ်ဗလားဩတရားနာနေတာဘာလို့ပါလဲမလို့ဆိုလို့ချင်းဖြင့်ဒီဒီပရိစ္ဆေသမုပ္ပါဒ်တိသုပ္ပံပရိစ္ဆေသမုပ္ပါဒ်ပေါ့ခင်ဗျာဒါပဲပြောဦးတရားနာနေတာဘာလို့တို့သုပ္ပံပရိစ္ဆေသမုပ္ပါဒ်သဘောပါရှင်းပြီနော်ဒီဖတ်ပါဆိုတာလေးကဟိုနဲ့တွေ့ခြင်းဒီနဲ့တွေ့ခြင်းဆိုတာကဘယ်နဲ့ကြောင့်ခင်ဗျားတို့ကတွေ့ခြင်းရတာတုံးလို့ဘုန်းကြီးကမေးဖို့မလိုဘူးတို့ပါကိုတပိတော့အကောင်းဆုံးသိခြင်းလို့ဟုတ်ပါဘူးအကောင်းဆုံးသိခြင်းလို့ဆိုတော့ဝေဒနာပေါ်လာပါဘူးသဘောကျ။အကောင်းဆုံးသိခြင်းလို့ဆိုတော့ဘာပါလိမ့်ဝေဒနာပါဘုရား။ဝေဒနာပေါ်တော့ဒုက္ခဒုက္ခဥပ္ပခာသုံးခုလာမှာပဲ။တစ်ခုခုမလားဘူးလား။မှန်ပါဘူး။ရှင်းမလား။ရှင်းပါဘူး။ကောင်းပြီ။ဒါဖြင့်အကောင်းဆုံးသိခြင်းလို့ရှိရင်ဖြင့်ဒကာရမတို့ဘာဖြစ်လို့အကောင်းဆုံးသိခြင်းရတော့ဟိုကောင်းတယ်ဆိုတော့အင်းသဘောကျတာပေါ့။ဆိုတော့သဘောကျတဲ့စနာရဒီဘက်ကလာ။ကောင်းရင်သဘောကျတယ်သဘောကြ။ဒါကြောင့်ဝေနာပစ္စယကတ။မလာဘူးလား။မလာပါဘူး။ဒီသဘောကြတာတော့ကြပါတော့။ကောင်းရင်သဘောကြတယ်ဆိုတော့ဆရာတော်ဘုန်းကြီးများလည်းရှင်းတ်ပါတယ်။ဒါသူ့အစဉ်တိုင်းပေါ်တာကို။သဘောကြလား။ကြပါ။ရှင်းနိုင်ုံနဲ့ပြီးသလားလို့ဆိုလို့ရှိရင်ဒီပုဂ္ဂိုလ်နဲ့အမြဲပေါင်းမှပဲဆိုတော့ဥပါဒဏ်ကလာတော့မလာပါနဲ့ဆိုတော့။မလာပါဘူး။သဘောကြ။ဒါဖြင့်တဏှာပစ္စယ။ပေါ်ပြီနော်တဏှာပြေပြဥပါဒံဆိုတော့ကျင်တ်ကြရှင်းပါအဲခမည်းတော်မှာဒီတဏှာလေးရှိတယ်ဒီပုဂ္ဂိုလ်နဲ့အမြဲပေါင်းမှာပဲအမြဲဆက်ဆံမှာပဲဆိုတော့ဥပါဒံကရှိပါဘူးရှိတော့သူနဲ့ပတ်သက်တဲ့အဲကာယကံနဲ့ဒကာရမတွေကသွားချူလိုက်ချူလိုက်ဝစီကံနဲ့အဲညှော်လိုက်ရတာပြုတ်လိုက်ရတာအဆက်ရှိပြီးပြောလိုက်လာမလားလာပါဘူးဒါပြန်ဒီကံမဘဝတွေလာတော့ကာယကံဝစီကံမနောကံမလာသေးဘူးလားလာအဲဒကာရမတွေချက်ဖို့ဟမ်အဲ့တော့တဏှာဥပါဒံကံဆိုတာဒကာရမတွေသိပြီးသားတိုင်းပါတဲ့ကယခုပရိစ္ဆေသမုပ္ပါဒ်ပေါ်နေတာတဏှာလည်းယခုပရိစ္ဆေသမုပ္ပါဒ်ဥပါဒံရောပရိစ္ဆေသမုပ္ပါဒ်အဲကံရောပရိစ္ဆေသမုပ္ပါဒ်ယခုပရိစ္ဆေသမုပ္ပါဒ်ဆိုတဲ့ဒီသုံးခုလာလို့ရှိရင်အနာရခန္ဓာပေါ်တော့မပေါ်ပါနဲ့ဆိုတော့မရဘူးသဘောပါလားဒါဖြင့်ကမ္မဘဝဖြစ်เสียတာဓာတိလာတော့မယ်ဆိုတာဒကာရမတို့သေသည်ရှားမယ်လေဓာတိဒီမှာမျိုးဆက်လက်ကဒီနာကြမှန်ပါမကြဘူးကြာဇာတိတွေဆရာကြာပါပါဟောဒီသုံးခုကအနာဂတ်ဘဝမှန်ပါဒကာရမတို့ဒီရှစ်ခုကဒီသုံးခုပါ1 2 3 4 5 6 8ဒါနဲ့ခင်ဗျားတို့နေကြတာအခုမှန်ပါတဘောကြကြာအိမ်မှာနေဒီရှစ်ခုမှန်ပါတဘောကြကြာပါတရားနာနေမှန်ပါတရားနာတော့1 2 3 4 5တဏှာဥပါဒံကမ္မပါဘူးမှန်ပါသဘောကျလားကျပါပါအိမ်မှန်နေတော့ရှိနေပါဘူးသဘောကျရဲ့ရှစ်ခုဘယ်နလီတုံးပေးရင်မပြောနိုင်ဘူးခင်ဗျာမျက်လုံးဖွင့်လိုက်ဒီရှစ်ခုနားကြားလိုက်ရှိနေပါဘူးနှာခေါင်းကအနံလေးရှူလိုက်ရှဲလိုက်သဘောကျလို့အားလည်းစားလို့တောက်လိုက်ကိုယ်ပေါ်မှာဖယ်လေးလေးတွေဝတ်လိုက်ရှင်းလိုက်ရှစ်ခုပဲစိတ်ထဲကကြံလိုက်တွေးလိုက်အမလေးဒီရှစ်ခုကခင်ဗျားတို့မကောင်းတော့ဘူးကပါပါမှန်ပါပါဘူးလားဒါအနာကအကြောင်းသဘောကျပါတော့နာဂကြောင့်နာဂအကြောင်းသုံးခုဆိုတော့သိကြပါလားအဲ့ဒါဒီနာဂအကြောင်းသုံးခုကသိခြင်းလို့သိခြင်းလို့ပေါ်တာမှန်ပါဒီနာဂအကြောင်းသုံးခုကဘယ်ကျုခါပေါ်သိခြင်းလို့သိခြင်းလို့ပေါ်နေဆက်နေတဲ့သိခြင်းလို့ပေါ်တာမှန်ပါတောင်းတယ်ရဲ့တောင်းပါရှင်းမလားအော်ဒါပြန်ခင်ဗျားတို့1 2 3 4 5ကိုမကြောက်နဲ့သုံးခုကြောက်မှန်ပါဒီဘက်က5ကိုကြောက်ဒီဘက်3ကိုကြောက်ဘာကြောင့်ကြောက်ရကြတော့ဆိုတာအနာကအကြောင်းကွာသဘောကျဒီအနာကဒုက္ခသစ္စာပေးမဲ့အကြောင်းကသူပဲတဲ့သူတို့ကပေးမှလည်းသူပြင်းမလားပြင်းပါဒီသုံးခုကပေးမှတော့ဒီသုံးခုကဘယ်လိုပါလဲတဏှာတဏှာဥပါဒံကံပြင်းမလားပြင်းပါဒါပြင်းရာဘာမလေးခင်ဗျားတို့စက်တော့ဒီကားလဲဆိုလို့ရှိရင်ဖြင့်ဒီသုံးခုမလာရင်သူကြောက်ရမှာမလို့
သဘောကျ။ဟုတ်ပါဘူး။ဒီသုံးခုမလား။ဟုတ်ပါဘူးဗျာ။အခုတော့ဒီသုံးခုကဒီနေ့ဘယ်နှခေါက်ပြန်ပြီးလှည့်ပတ်နေပါလိမ့်မလို့ဆိုလို့ရှိရင်ဘိုးလင်းကလေးကဗျာ။ငဘူးပေါ်လက်တင်ပြီးအိပ်ပြော်မှပဲသူတို့ရက်တော့။ဒီရောက်သွားလိုက်ဒီကပြန်ဆလိုက်။မင်းဒီရောက်သွားလိုက်ဒီကပြန်ဆလိုက်။ဘယ်နှပါရှိ။ဒါဖြင့်ဒါအဟောင်းကျွေးလို့ဆိုမလားအသက်ကျွေးလို့။ဟုတ်ပါဘူး။ဟောင်းကျွေးရတယ်။ဝိဇ္ဇာတခါလား။သူကဒီတော်ဟောလိုက်တာကိုအောင်းကျွေးရဒီမနော်အသက်ကျွေးကကဲကျွေးဝိုင်းနေတာပေါ့ကအောင်းကျွေးရတဲ့ဓမ္မတို့သူလဲကြရင်သူကကျွေးပေးတယ်ဇတိဇရာမရဏဖြစ်အောင်အသက်ကျွေးကသူလဲကြရင်သူကျွေးပေးမယ်ဆိုတော့စိတ်တို့ပါဖြင့်ဒုက္ခရောက်ပြီးတကာလဘေခါကာလမှာဒုက္ခနဲ့မဆက်တော့ဘဲနဲ့နေဖို့ပဲရှိတော့သဘောပါလားဒါပဲနဲ့ကြောင့်တော့အောင်းတည်းလဲပြီးကျွေးပေးနေလို့ခရကျင်းမလားကျင်းပါဒါဖြင့်ဟောဒီရှားမှာမက်သွင်းလိုက်ပါမက်သွင်းလိုက်လို့ရှိရင်ဖေကခိနံပုရဏံနဝရတိတံမောဟောဒီအတိတ်လဲကုန်ပြီကွာသဘောကျဒီကပြစ်ထုတ်ပါမောကုန်ပါဒါအတိတ်လဲကုန်ပြီအဟောင်းကုန်ပါဒါဖြင့်အဟောင်းကုန်အတိတ်ကုန်ဆိုသဖြင့်ဒါလာစရာရှိသေးလားဒါပေသာတိမလားကောနတ်သာတိဘာမှမလာတော့ဘူးသဘောကျဒါဖြင့်ဒီမက်ကိုပိုင်တဲ့ပုဂ္ဂိုလ်ဟာဒဂရမတို့အဟောင်းကျွေးသိကျွေးပြီ။သဘောကျ။ပါဘာပြေလဲ။ဟောင်းကျွေးသိကျွေးပြီ။ဟောင်းကျွေးသိကျွေးပြီတဲ့တွေ့ဒီပုဂ္ဂိုလ်ဒီနောက်ဒုက္ခကောလာသေးမလားကျွေးရှိမှလာမှာဘူး။ကျွေးမရှိ။မလား။သဘောပါလား။ဒါဖြင့်ဒဂရမတို့ဒီလောက်ဒီကျွေးတင်တဲ့ပုဂ္ဂိုလ်ကျွေးဆက်ခိုင်းတဲ့အလုံး။မှန်ပါဘူး။ကျေမလား။ပါခိုင်းပါ။ကျွေးတယ်လို့ပါပဲ။အခုတော့ဘာဘာမှတွေကိုဘုန်းကြီးကပြောပြလို့ဩဟုတ်ပါပဲဆိုတော့ဟောင်းကလည်းဝိဇ္ဇာသင်္ခါရဟမ်အတိတ်ကတဏှာဥပါဒံကံကောင်းတာမဲ့ပါသေးတယ်ဒါပေမဲ့ပြောသွားမယ်တရားဒီသုံးခုပါအပယ်သွားမယ်အပယ်သွားမယ်တရားကြီးဆိုတော့ဒကာဓမ္မတွေအမတန်ဆိုးရတာနဲ့အဖော်လုံးနေတယ်ဆိုလို့ရှိရင်ညင်းနေကိုလို့လို့ပါဒါ리고ဒကာဓမ္မတို့ခုနကနှကောင်းနဲ့တစ်စိတ်လောက်ရှင်မင်းပြောက်ပါတယ်ဆိုတော့ဖြစ်ရင်ဖြင့်လေထားတဲ့အပတ်ကလည်းမနေတော့မနေပါဘူးသဘောကျလားဒါပြည့်ဒကာဓမ္မတို့သတ်တယ်မသတ်တယ်သတ်တယ်သတ်တယ်သတ်တာမှန်ပါဘူးဒါရည်ရည်ဆိုင်မှာခင်ဗျားတို့အယောင်ဝယ်သားသမီးကိစ္စတွေလျှောက်လို့ဒါတော့လောက်ပါမှန်ပါသဘောကျလားကျွေးပြေတဲ့လောက်တော့ရင်းမကြည့်ဘူးလားကြည့်ပါဘူးကျွေးရမတ်တဲ့တစ်ခါဆက်ပြီးရင်ဒီကျွေးဘယ်တော့မှမလာတော့ဘူးဘာလို့အဟောင်းနဲ့ကုံနဲ့ပြောထားတာမှန်ပါအသက်ကောဆုံးပါဘူးကဲဘယ်သောမှလုတ်ထက်မလုတ်ထက်နောက်ကဒကာဓမ္မတွေလောက်ခိုက်တယ်ဆိုတာကဒီပန်ထွက်လာတာဒီချာနဲ့ကြည့်လို့ဖတ်တာမှန်ပါဘူးဘုရားနင်မထုတ်ဘူးအထက်ပါဖတ်မှသင်သလားမှန်ပါဘူးဘယ်နည်းနဲ့မှမထုတ်ဘူးတို့မှာဘာပူရရှိတုံးဆိုပြီးသူကိုင်းနေတဲ့ကိုင်းနေမှာပဲမှန်ပါဘူးငါတို့ဟာရေထွန်းနဲ့သူ့ပြေရေကန်းနဲ့သူ့သားနဲ့ရှင်ပြီးဘာပူရရှိတော့သူ့ပူရရှိကမှပြင်အောင်သူပြိဿသမဘကဒီဘန်ပတ်လဲအဲ့ဒါနဲ့ပြောမှပူရရှိကြောင်းပေါ်လာမှန်ပါဘူးရှင်းမလားဒါဖြင့်ဟိုလူဘင်းပြောတဲ့ခါကိုသွားမယုံနဲ့ကိုယ်ခန္ဓာကြီးဖြစ်စဉ်တန်းနေတာကအမှန်မဟုတ်လားမင်းကွာဆိုလို့ရှိကြတယ်တွေကမင်းအနံကုသိုလ်ကောင်းတာပဲမင်းသိရင်တော့ကွာဘာမှမင်းပူဇော်ရှိမှလည်းမဟုတ်ပါဘူးအင်းသူဖြစ်နေတဲ့ဖြစ်စဉ်ကကိုယ်ဆုံးအောင်ဒီမရောက်ရင်တော့ဟုတ်သားပါဒီတော့ဒီနေ့ဘယ်နှပတ်ရောက်ဘူးနော်နော်ဟိုလူကြီးပြောတာနဲ့ခင်ဗျားတို့ကဟုတ်သားပဲငါတော့သိပြောပြီလို့ဆိုခြင်းနည်းရှင်းပါအဲ့ဒါတွေကုန်ဖြစ်ပါမဖြစ်ပြန်ဘူးလားဒီလိုလည်းလုံးဝမဟုတ်ဘဲနဲ့သူများပြောတယ်သူများပြောလမ်းဆုံးတယ်လေတော်ပါမလားဥခန်းရိပ်ပြီကလားသူများတဲ့ငကိုယ်တော်သူများပြောလမ်းဆုံးနေတာကိုယ်ခန္ဓာသွားမသိဘူးအခုတော့ကိုယ်ခန္ဓာသွားသိကလားဒါရင်သူများပြောနဲ့ကိုယ်ခန္ဓာသွားနဲ့ဘယ်ဟာမှန်ယူမလဲကိုယ်ခန္ဓာသွားအဲ့ဒါလူဖြစ်လာတာကိုယ်ကနှမလူကုန်မရှိဘူးသူများပြောလမ်းဆုံးနေတာမင်းရေတန်းသူပြေရေကန်ကုသူပြေမင်းနေတိုင်းခေါနဲ့ခေါနဲ့နဲ့ကွာသားရဲ့တစ်ယောက်ရှိတယ်မင်းရှင်ပြူတာအမင်းတော့ပါသေးပြောပါပြီလေသူပြိဿလုံးကသူသိရလားသိပါမသိတဲ့သူသူကိုယ်တိုင်ဒီနေ့ဘယ်နှပတ်လဲမသိပါဘူးခင်ဗျာသူပြောခါရတယ်လို့ဘယ်နှပတ်လဲမသိပါဘူးမင်းတို့နဲ့တော့ဆိတ်ချရတာဆက်ပါအမကျားတော့လို့ကျေသူကဆိတ်ချပါပြောနေတော့ဒကာဓမ္မတွေကလည်းမသိတယ်လို့ပြောတော့မရိမာလေးကနားထောင်နေတော့ဟုတ်ပါလိုက်နေမှာပဲသူဟုတ်ပါဒီသွားမယ်အနာကဖြစ်ရမလားမဖြစ်ဘူးလားဖြစ်ပါဘူးကျင်းမလားဖြစ်ပါဘူးဒါဖြင့်အနမောမေတို့အရေးကြီးပေါ့ဆိုတာတော့သိရပေါ့ကွာသိပါဘူးဘယ်လိုအရေးကြီးသရုံမေးတော့မှခொနဲ့တစ်ချက်ကလေးပေါ်ဖို့အရေးကြီးမှန်ပါဘူး
ဘာရေးကြည့်ပါလိမ့်စိတ်ကောင်းပါဘူးဗျာအဲအနံ့မင်းတစ်ဆက်တည်းဝင်တော့မတ်ပေါ်ရင်အကုန်ပြည့်တယ်မှန်ပါဆိုတော့ဒကာဓမ္မတွေတရားအထူးတည်းပဲလိုက်ရမှန်ပါဓမ္မမစားခြင်းနဲ့ပြည့်ဒါလိုက်ရေးမတော့ခြင်းနဲ့ပဲရှိပါပါတော်ကြပါဒီကြဟောတယ်ဆိုတော့ခင်ဗျားတို့ကကုညာအလွန်ရေးကြီးနေပါလားလို့ခင်ဗျားတို့ကသင်ကြလဲလဲခြင်းလဲမယ်မလဲပါနဲ့တဲ့ဒီတရှိမရရင်ဒီဥစ္စာခင်ဗျားတို့ဓာကြီးလုံနေပါမှန်ပါဓာကြီးလုံနေတော့အဟောင်းသားလည်းချုပ်ပေးဦးမယ်အသက်ကရောချုပ်ပေးပါအချုပ်ပေးတော့ဒီဘက်ကြီးမနေဘူးလားဒါကအပေလေးပါးထားတော့ဒါတော့တော်ကြဒီဘက်ကြီးမသွားဘူးလားသွားလို့ရှိရင်လည်းအဟောင်းသက်လက်ပေးနေလို့ရှိရင်ပြန်ဖို့လမ်းမြင်သေးတယ်မမြင်ပါဘူးသဘောပါအဲဒါကြောင့်ပံဝေကကိုဟောနေတယ်လို့ဒကာဓမ္မတွေကယူချင်ယူကြပံဝေကမဟုတ်ပါဘူးဒကာဓမ္မကိုသွားရလမ်းကိုခင်ဗျားတို့ကဘယ်လိုသွားနေတယ်မသိလို့ကိုသွားဖို့ကိုပြောနေတာပါပံဝေကမဟုတ်ပါဘူးရင်းမိပြလားပံဝေကကကိုသွားနေတယ်လမ်းကဒီလိုသွားနေတာမသိလို့ခေါ်ပြောနေတာသွားနေပါလားမသိတော့ခေါ်ပြောရင်းမိနော်ပြန်ပါဒါပဲဒကာဓမ္မတွေဒီရှားကိုဝင်ပါတဲ့တိကနှစ်က3ရက်4ရက်5ရက်မရှိဘူးလားရှိပါဘူးဒါဘုရုခန္ဓာတော့မရှိပါဘူးဒါပြည့်မိမိခန္ဓာဆိုတော့သိကြပြီနော်ရှိပါပါဘုရားဓမ္မတို့ခြေတိုင်းကဘုရုခန္ဓာတော့မိမိခန္ဓာဒါမိမိခန္ဓာမှန်ပါဒါလည်းမိမိခန္ဓာပဲတဲ့သို့တော်လည်းမဝင်လို့ရှိရင်ဒီခန္ဓာပြုတ်ပြီတော့ဒီခန္ဓာပြုတ်အနာဝအကြောင်းပြုတ်ပြုတ်ဘူးလားပြုတ်ပါဘူးဘုရုဝင်မှာတော့မှန်ပါဘူးဒီပြန်ဝင်တော့မပြုတ်ဘူး။အာဘာပြုတ်မလဲ။ဒကာဓမ္မတွေဒီပြန်ဝင်တော့မပြုတ်ဘူး။မှန်ပါပါ။သဘောပါလား။ဒါပြန်ဒကာဓမ္မတို့ဒီဟာကိုချင်းကြပါလို့ခဏလို့ချင်းပြကြတယ်။မှန်ပါ။ခဏလို့ချင်းပြတဲ့အခါကျတော့ပရိစ္ဆေသမုပ္ပါလို့တော့ငါပေါ့ဗျာ။ဝိညာဉ်နာယုသလနာဖတ်တဝေဒနာ။မှန်ပါ။ဟုတ်လား။မှန်ပါ။ပရိစ္ဆေသမုပ္ပါလို့တော့ဘယ်လောက်လဲ။ငါ။အိုးဘသူကငါပါခုနေနေသူတို့ဥပဒနာညာနဲ့ကြည့်ကြဆိုတော့ဒီငါကိုမနေ့ကခန္ဓာ၅ပါးပြန်ဖွက်လိုက်ဒါပေါင်းလိုက်တော့ခန္ဓာ၅ပါးပဲဖြစ်ရဥပ္ပံပါရှိသေးတယ်ဒါဖြင့်ဒကာဓမ္မတို့ခန္ဓာ၅ပါးပဲမှတ်ပါတော့လို့ဆရာဘုန်းကြီးကမသိဘူးလားခန္ဓာ၅ပါးပဲမှတ်ခင်ဗျားတို့အခုတရားနာနေတဲ့ခန္ဓာ၅ပါးပဲမှတ်လိုက်ကြပါဦးဟာခန္ဓာကဝိပဿနာဝိညာဉ်ခန္ဓာသင်္ခါရခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာခန္ဓာ၅ပါးမှတ်ရတာဖျားကျေလာတယ်ပြောဦးလားပြောပြောလို့ရှိရင်ကွာခန္ဓာငါးပါးငါမင်းတို့လူအောင်လုပ်ပေးပါမယ်နာနဲ့ရုပ်ပဲရှိတယ်ကွာဆိုတော့နှစ်ခုလည်းဖြစ်တယ်မှန်ပါဘာရှိခန္ဓာငါးပါးချုံးလိုက်တော့ဘာဖြစ်လဲနာနဲ့ရုပ်နှစ်ခုပဲရှိเสียကြံတော့မှန်ပါတရားဓမ္မတို့မဟုတ်တော့ဘူးရဘယ်နှစ်ခုရှိอ่ะဟာနှစ်ခုတောင်မင်းတို့များပါသေးတယ်ကွာဆရာဘုန်းကြီးကနှစ်ခုတောင်များပါသေးတယ်တစ်ခုပဲရှိပါတော့ဘုရားဘုရားဧကောဓမ္မဟောပါလေသဘောကျနှစ်ခုတောင်ပါရှိอ่ะနခုတောင်တခုရှိရပါသဘောကျနခုတည်းကတရားဓမ္မတို့ပါရှိရသဘောပါလားဒီတခုကလည်းဘယ်သူတို့လို့မေးတဲ့အခါကျလို့ရှင်နာနဲ့ရုပ်ကြိုက်ရတခုရှိနာလဲရုပ်လဲရုပ်လဲနာလဲမနေ့ကကျူစီထောင်ပြတယ်မပြဘူးလားကျူစီကိုဒီလိုရှင်းထောင်တဲ့အခါကျူစီလေးကိုကကိုဆန်ကတဲမနေတဲတယ်ကချောင်းဆွဲပါတယ်ဒါဖြင့်တခုပြည့်ရသူလည်းလောက်ရလဲကိုပြတ်တာရုပ်ပြရင်နာမ်ပြရနာမ်ပြရုပ်ပြပါအဲ့ဒါကမာယုပါဠိတော်မှာသိချလာပါတယ်ကဲတရားဓမ္မတွေဒါပြင်နှစ်ခုတောင်ကဘာရှိရမှာတခုလေးရှိရမှာခင်ဗျားတို့ကဲမဲ့ယူမဲ့တရားပေါ်ရတော့မပေါ်ဘူးလားအဲ့ဒီတော့ပေါ်မှာကိုသိနေတော့တရားများတယ်လို့လဲကိုကကိုစန္ဒကကြီးမထူနဲ့များနေသေးလားများကိုစောင့်မကြီးရောများတယ်ရှင်းမလားရှင်းပါဘုရားကမများလို့မများဘူးပြောပါပါကြည်နာကြရှင်းပါပါတရားများများရှုရမှာလားတရားဓမ္မကတခုတည်းရှုသဘောကျလားအတခုလေးရှုဆိုတော့ခွန်ကြီးကဘယ်လိုသင်ထားရုံဆိုတော့လွယ်ရနည်းကိုတခါဖခင်ကဟောပြန်တယ်ကိုရတယ်နော်ဟေးသူများစိတ်ရှုရတာသူများစိတ်အကဲခတ်ရတာဟာဘာမှမသိဘူးဟုတ်လားမှန်ပါကိုယ်စိတ်ကိုကဲခတ်ရင်သိတယ်မဟုတ်ဘူးလားမှန်ပါခင်ဗျာစိတ်ကဲခတ်ရတာတော့မှန်ပါကိုယ်စိတ်ကိုကဲခတ်ရတာသိတယ်မသိဘူးလားသိပါဒါဖြင့်ကိုယ်စိတ်မှာဘူလပေါ်တဲ့စိတ်အကဲခတ်တဲ့စိတ်နှစ်ခုရှိတယ်မှန်ပါရှင်းမလားမှန်ပါဘူလပေါ်တဲ့စိတ်အကဲခတ်တဲ့စိတ်ဘယ်နှစ်စိတ်ပါနှစ်စိတ်ပါဒါဖြင့်တိတ်ကိုနှင့်နေယူ
လွယ်သွားတာဘယ်လိုမှကြံသိပုံနဲ့နဲ့ရှင်ပြီးတာတရားဓမ္မတို့ဘယ်လိုပါလဲသိပုံနဲ့နဲ့ရှင်လို့ရှင်ပြီးတာလေသဘောကျသိကုံနည်းနည်းဒီကုန်းနဲ့နဲ့ရှိလာလို့ရှိရင်ဓမ္မရတ္တသန္တာမှာဟုတ်လားပါလေသမီးလေးလွန်းတဲ့စိတ်ပေါ်တယ်ဆက်ရပါလေမပေါ်ဘူးလားနည်းနဲ့ရှိပါဆိုတော့လွန်းတဲ့စိတ်ကလေးကိုရှိမရှိတွေးရမလဲလွန်းတဲ့စိတ်ကဘာလို့อ่ะရှိမရှိတွေးရမလဲရှိမရှိတွေးလိုက်တဲ့အခါကျတော့တွေးစိတ်လာရင်မူလတ္တဟာရှိကူမရှိရပါဘူးသတ္တဝါသန္တာနှစ်စိတ်ဖြစ်ကောင်းရလားတိစ္ဆာသမုပ္ပါပြရောပြီးတစ်စိတ်နဲ့သက်ရှင်နေတယ်ဆိုတာသိကြတဲ့ဒါမသိကြဘူးလားဒါဖြင့်စိတ်ကိုဗာနဲ့ရှိ वा ဒါဖြင့်ဒါလေးလုံးနဲ့စိတ်ကိုရှိမရှိတာခင်ဗျားတို့တွေးတော့မတွေးရလားတွေးလိုက်တဲ့ကဘယ်လိုပြောမလို့ဒီစိတ်ကမရှိဘူးလို့ပြောပါမရှိဘူးလို့ပြောလို့ရှိရင်မရှိတာအိဋ္ဌာပဲသိတာကမှန်ပါပါဒါတော့ဒါဖြင့်တခိန်ပေါ်ဦးလားတခိန်ပေါ်တော့မက်လာပြီနဲ့တဲ့တဲ့သနာဥပါဒံကံကဟုတ်ပါသူရှိတော့ဇာတိဇရာမရဏတွေကမရှိပါဘူးလားဒါဖြင့်ဒီတစ်ချိန်လေးဟာကအနာဂတ်အကြောင်းတတ်ပြီမတတ်ဘူးလားအနာဂတ်အကြောင်းတတ်တဲ့အခါကျတော့အနာဂတ်ကျိုးလာတယ်မှန်ပါဘူးတခါအတိတ်ကိုတတ်ပုံကိုရှင်းပြအောင်ဒါအနာဂတ်အကြောင်းတတ်တာတော့သိကြပြီဒီအတိတ်ကိုလည်းကသူပေါ်နေလို့မပြောဘူးလားမှန်ပါဘူးတောင်းပြီဒါကသစ္စာပန်ကျွေးနော်မှန်ပါဘူးဒါကအတိတ်ကပါလာတယ်အဲ့ဒီကျိုးတတ်ပြအောင်မယ်ဒကာရမကဒါအောင်နားထောင်လိုက်ဒီထဲမှာအဖြစ်အပျက်ကိုမြင်တဲ့တရားတွေမှာဒကာရမတို့စဉ်းစားကြည့်ပါတဲ့အဝိဇ္ဇာလားဝိဇ္ဇာလားဝိဇ္ဇာပါအဖြစ်အပျက်မြင်တာဟုတ်တယ်မှန်ပါဘူးပြစ္စည်းကမြင်တဲ့ကသူဝိဇ္ဇာလို့မဆုံးနိုင်ဘူးမှန်ပါဘူးဝိဇ္ဇာဆိုတဲ့အတိတ်ကအဝိဇ္ဇာကိုသူနိုင်အောင်တတ်ပြီမှန်ပါဘူးအဝိဇ္ဇာဝိဇ္ဇာလာရင်ဝိဇ္ဇာကအလုံးလိုချို့ပါမှန်ပါဘူးဘာလို့ရုံးဆိုလို့ရှိရင်ဖြင့်အလင်းလာရင်မှန်ပါဘူးဒါပြန်သူကအလင်းဖြစ်ဘူးဖြစ်တာဘာကြောင့်ဒီမောင်မပြောက်တော့ကြောင့်အတိတ်လည်းကုန်မှာကွာဘုရားဟောတာသဘောကျလားသိစားကုန်မှာသဘောကျလားဒီသင်္ခါရတွေကပြည့်ပြည့်နေတဲ့တရားတွေဒီရင်ပါတော့ဆရာတွေကဒကာဓမ္မတို့ဒီဝိဇ္ဇာနဲ့တွဲပြီးဒီကဘာနေတဲ့တရားတွေမှာပြည့်ပြည့်တတ်တဲ့တရားတွေပါသေးရဲ့ဒီထဲမှာပါတော့ကအလောဘအလောဘအဘောဓပါပါဘူးလားပါတော့ဒီမှာဘုံဘဝလိုချင်တဲ့လောဘကိုအလောဘကနေပြီးဒီလောဘတပ်ပြီပါပါဥစ္စာပြုပြင်မဲ့တရားကိုမက်ကဒကာရမတို့ကုသဝကုသကိုသူတတ်နိုင်တဲ့တရားဖြစ်နေသောကြောင့်ခေါင်းကဝိဇ္ဇာကပဲဒီကုသလည်းတတ်ပြီပါပါသဘောကျဘုံဘဝလည်းလည်းကုသမတတ်ဘူးလားဒါဖြင့်ဒီအတိတ်ကိုလည်းဒီမက်ခြင်းပေါ်လို့ရှိရင်အတိတ်လည်းသိတယ်ဆိုတာသဘောကျဒီနာကအကြောင်းကိုပါဗျာအဟောင်းလဲကိုအောင်လောက်တာဘယ်လိုလဲမှန်ပါဗျာအသက်တွေအသက်ကျွေးတွေပြောင်းလောက်တာမှန်ပါဗျာမဲ့ပဲဆိုတော့ဒကာဓမ္မတို့အော်ဒီတစ်ချက်အတော်ကြီးကြီးပါလားဆိုတော့ပေါ်လာတဘောကြဒါဖြင့်ကိုယ်စိတ်ကိုရှုပေါ်ဗျာမှန်ပါဗျာတိဏ္ဍမစိတ်ကိုနိဏ္ဍမတိဏ္ဍမပေါ်တိုင်းပေါ်တိုင်းနိဏ္ဍမလက်မလို့စီနဲ့မှန်ပါဗျာလက်မလို့လို့ရှိရင်ဖြင့်အသက်ကျွေးလဲပါပါအဲပိဿုပံကျွေးလေပါပါတဘောကြအဲလိုရှုပါများလာတော့ကိုယ်စိတ်ကိုပင်လည်းဟောမပိုင်တဲ့စိတ်မုန်းကြစိတ်ဆိုတာလာမလားလာပါဘူးအဲဒါလို့ရှိရင်ညံတက်ပြီမတက်ဘူးလားတက်ပါဘူးတော့ဒီစိတ်ဒီကားလို့ရှင်ဒကာရမတို့ကိုယ်စိတ်ပင်မဲ့လေကိုယ်တဏ္ဍာမှာလာပြီးဒီကလာဒုက္ခရောက်တာသူကိုယ်ရှိရင်လာပြတယ်မှန်ပါဘူးပြဘူးလားပြပါဘူးဖြည့်လိုက်ပြည့်လိုက်ဖြည့်လိုက်ပြည့်လိုက်ဆိုတော့ဘာသစ္စာမှန်ပါဘူးအဲဒီဒုက္ခသစ္စာရှင်းတဲ့ဖြင့်ကိုယ့်ဟာကိုယ်နေခြင်းလေမနေပါဘူးမနေခြင်းတော့ဒီစိတ်ဒီရောချုပ်သွားတော့ဒီကခန္ဓာနဲ့တွဲနေတဲ့နန္ဒရုပ်ကြီးပဲနဲ့ချုပ်သွားလို့ရှင်းဖြင့်ဒီဥစ္စာနိဗ္ဗာန်ဖြစ်တယ်မှန်ပါဘူးတပည့်ကျသူကမဂ္ဂင်၈ပါးပြည့်ပြီးမညံဖြစ်ပြီဒီဘက်ကသမုဒိယ၃ခုကဘုံမသေးဘူးလားဒီဘက်ကသေးပြီးရမယ်နိုင်အနုပါတိသေသာနိဗ္ဗာန်ပေါ်ဘူးလားဒီဘက်ကသဥပါတိသေခန္ဓာရှိလို့မြင်တဲ့နိဗ္ဗာန်ဒါကခန္ဓာဆုံးမတွေ့ရရောက်ရမယ်နိဗ္ဗာန်ပြည့်မလားပြည့်ပါဘယ်ရင်းနဲ့ဒီရင်တော်ကြ